ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်တရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတမာဒိဋ္ဌိ5မျိုးအမှတ်3တရားတော်နိဗ္ဗာန်ရောက်တာမရှိပါဘူးမှန်ပါဘူးဘယ်ဘုရားမှလည်းတမာဒိဋ္ဌိမပါဘဲနဲ့ဘုရားမဖြစ်ပါဘူးမှန်ပါဘူးဒါကြောင့်တမာဒိဋ္ဌိဟာအရေးကြီးဆုံးပဲဒါကြောင့်ဓမ္မရိသီဒီဒဂရမတို့ဘယ်နှမျိုးရှိတယ်လို့၅မျိုးပါဗျာ၅မျိုးရှိတယ်ဆိုတော့မှတ်ထားပါနော်ကမ္မတက္ကရာဓမ္မရိသီဇာနာဓမ္မရိသီဝိပဿနာဓမ္မရိသီမတ်ဓမ္မရိသီဒဂရမတို့ဖိုးဓမ္မရိသီဘယ်နှခုရှိပါ၅မျိုးပါဗျာ၅မျိုးရှိပြီးကလာနေတော့ဒါဓမ္မရိသီကြီးပဲသမားကမင်္ဂနာဒိဋ္ဌိကမြင်တာအမှန်ကမြင်တဲ့တရားငါးမျိုးရှိတယ်လို့မှတ်ထားရမယ်အမှန်ကမြင်တဲ့တရားငါးမျိုးရှိပါဗျာအဲ့တော့အမှန်ကမြင်တာပဲငါးမျိုးတောင်ပြရသလားဆိုတော့အိုးသူတန်းနဲ့သူမြင်ရရှာကြတာနော်ကလေးတန်းဟာကလေးတို့ဤသဘာဝအတိုင်းကလေးတို့ဤအမြင်ပဲရှိမှာပဲအလဆားအလဆားမြင်လူရရလူရရအမြင်လူကြီးမြင်ဒီတဲ့ဘုပိရိကလာရှင်းမိနောက်မိအမြင်ကရှင်းမိနောက်မိအမြင်လို့ဥပါအောင်အမျိုးမျိုးတော့ပြပါမယ်မှန်ပါဗျာပြရဲခုလေပြရဲပါဗျာအဲဒီကမ္မတက္ကဋညာအမြင်ဆိုတော့ကောင်းတာလို့ကောင်းကျိုးပေးမကောင်းတာလို့မကောင်းကျိုးပေးနိုင်တယ်ဒီအမြင်နဲ့ညာပါလို့ပဲလို့ဆိုရမှန်ပါဗျာဒုသောရတိညာအဆုံးညာလို့ဆိုမလားအစညာလေးမျှပဲလို့ဆိုမလားအစညာညာပါဗျာအစညာလေးမျှပဲရှိသေးတော့ဘုန်းကြီးတရားတော်မတွေဩဒီညာနဲ့မတင်းတိမ်တော့ပေးဘူးလို့မှတ်လိုက်တာပေါ့မှန်ပါဗျာဒုတိယညာကလည်းသာနာပါမှာအနာပါနဲ့၄လုံးအမြင်မျိုးစုပထဝီကတိုင်းအစရှိသေးတော့ဇန်လန်း၄လုံးလောဘိရကလာရယုတ်ဆာသိတို့သည်ဒီဇံအပနာသမารိရခဲ့လို့ရှင်ပနာစောရီစောနိုင်လို့ရှင်၎င်းနဲ့သေယူပါယူပါမြမပြေရောက်မယ်ယူပါပြန်ယူပါယူပါမြမပြေရောက်မယ်လို့တလောက်တော့လဲသူသိတာပဲဒီသိတာလဲသမာရိဖြစ်ပဲမှန်ပါဒုသောလဲသူဒီဝှထဲကိုသာသိတယ်ဝှပြင်မဲ့မသိသောကြောင့်သူလဲခொနဲ့ငါနဲ့ဆိုင်ထက်တန်းကြသလိုလိုနဲ့လမ်းမဆုံးသေးဘူးမှတ်ရမယ်မှန်ပါဗျာထက်တန်းတော့မကြဘူးလားကြပါပါဗျာလမ်းဆုံးပါရဲ့လားမဆုံးပါဘူးဗျာဒါကြောင့်ဒီသမာဓိဋ္ဌိနှစ်ခုကလည်းညံသေးတယ်ဖြင်းသေးတယ်ဆိုတော့ဥပါရုံမှတ်ဖို့ပေါ့မှန်ပါဗျာဒါပြန်ဘာအရေးကြီးလားတော့ဆိုတော့သုံးနာမဖြစ်တဲ့ဥပသမနာသမာဓိဋ္ဌိဒီဓရမတို့အရေးကြီးတော့တယ်မှန်ပါဗျာဥပဒနာသမารိဋ္ဌိဆိုတာကသာသနာ့ဘုံမှာပေါ်နိုင်တယ်လို့မှတ်ထားတယ်။မှန်ပါပါဗျာ။ဉာဏ်နဲ့တည်တော့နှစ်တူအသာနာဘလည်းရှိတယ်ဆိုတာမှတ်ထားတယ်ပေါ့။မှန်ပါပါဗျာ။ဒါပြန်သာသနာ့ဘုံသမารိဋ္ဌိက3။မှန်ပါပါ။သာသနာ့ဘသမารိဋ္ဌိကနှစ်ပေါ့ဗျာ။မှန်ပါပါ။အဲ့တော့ဒီဃာရမတွေသာသနာ့ဘုံနဲ့ကြုံနေတာတကြောင်။ဃာရမကောင်းနဲ့ကြုံနေတာလည်းတကြောင်။ဤကြောင်းတွေကြောင်းအလုံးလုံးပြီးကြလားခန္ဓာစသိငိမ့်တဲ့နိဗ္ဗာန်ကိုတွားကြလို့ဆိုတော့သုံးနာမကစပြီးရေသကြီးခမားတို့အလုံးစကန်းသိရမယ်အလုံးလုံးဤကိုသိရမယ်အလုံးလုံးဤလှုပ်ချင်းကြောင့်ကြိုးကျေစုများတာကိုသိရမယ်မှန်ပါပါဒီလိုမှသာလင်ဘုန်းကြီးတို့ဓမ္မတွေသာသနာ့ရင်းအလုပ်ကိုလည်းလှုပ်ဖြစ်ရလဲရောက်ဘောမြတ်စွာသန္တရာကဆိုရလာတယ်လေဒီကနေ့ရှိဆိုင်ရတယ်ဆိုတဲ့ဥစ္စာလည်းမှတ်ထားဖို့ပါပဲဘဝမြတ်စွာသန္တရာကဘယ်လိုပဲမိုက်မိုက်ဘယ်လိုပဲတေးတေးယခုဘဝလည်းမသိမလိမ်ပါလို့ဘယ်လိုပဲမိုက်မိုက်ဘယ်လိုပဲတေးတေးကံကြီးငါဘာမထိုက်လို့ရှိလို့ရှိရင်ဘုန်းကြီးများကအာရဂရမဒုက္ခကသိငိမ့်နိုင်တဲ့ဉာဏ်ရနိုင်သေးတယ်ဆိုတာကိုပဲအားပေးပါတယ်မှန်ပါပါအားပေးတဲ့အတိုင်းနဲ့ညှင်းနေကြမလို့ပါဘူးရနိုင်ပါတယ်လို့ပဲဆုံးဖြတ်ချပေးတယ်မှန်ပါပါကောင်းပြီဒါပြန်ဓမ္မတို့သုံးနာမဉာဏ်ရေးရှိတယ်လို့မှတ်ပါနော်ကြီးပါသုံးနာမဉာဏ်ကဘယ်အကူလှည့်ရမှာတော့မေးဖို့လိုတယ်သုံးနာမဉာဏ်ဒီဘယ်အကူလှည့်ရမှာတော့မေးတော့ခန္ဓာပေါ်မှာလှည့်ရမယ်လို့မှတ်ရမယ်မှန်ပါပါသုံးနာမဉာဏ်ဒီဘယ်ပေါ်မှာလှည့်ရခန္ဓာပေါ်မှာလှည့်ရမှာဗျခန္ဓာပေါ်မှာလှည့်ရမယ်ဆိုတော့ရှင်းပိုင်းမှာခန္ဓာဒီဒဂရမတို့ငါးမျိုးရှိတယ်မှန်ပါဇကုံဇပရိစ္ဆယူပိစ္ဆကုသိစက္ခုဝိညာဏအော်ဝိညာဉ်နဲ့ခန္ဓာဆိုရယ်ခန္ဓာပဲကိုအဲ့ဒီ
သောတန်သာရိစ္ဆာသရိစ္ဆာဝိသောတဝိညာဏံဆိုတော့ဩဒါလည်းခန္ဓာ၅ပါးပဲပေါင်းလိုက်ခန္ဓာ၅ပါးရှိပဲမနင်းသာပရိစ္ဆာဓမေစ္ဆာဝိသရိမနောဝိညာဏံဆိုတော့လည်းခန္ဓာ၅ပါးပဲပေါင်းလိုက်လို့ရှိရမှန်ပါဒါဖြင့်ဒကာရမရဒပရိစ္ဆာသမုပ္ပါစခန္ဓာရင်ပေါ်တဲ့တရားအစပရိစ္ဆာသမုပ္ပါစလို့မှတ်လိုက်တာပေါ့မှန်ပါအဲ့ဒီဝိညာဏတဝိညာဉ်ရှိတဲ့နေကမျက်လုံးဝိညာဉ်မျက်လုံးနဲ့မှမြင်တဲ့စိတ်နာရင်ကြားတဲ့စိတ်နှာခေါင်းထဲမှာအဲမူရကြင်နာသိစိတ်ကလေးလျားထဲမှာစားရတောက်တတ်တဲ့စိတ်ကလေးကိုယ်ပေါ်မှာရာရံကောင်းတဲ့စိတ်ကလေးမနောရံကြံစီတွေးတော်တဲ့စိတ်ကလေးအဲဒီ၆မျိုးကဝိညာဉ်ကြီးလို့မှတ်လိုက်စမ်းပါမှန်ပါဒီ၆မျိုးဒီကားလို့ဆိုရင်တရားဓမ္မတို့ကိုအမြဲတမ်းသူတို့၆ခုဟာလက်ပပိရကလာဖြစ်နေတော့တယ်ဆိုတော့မှတ်ထားလိုက်တော့ဒါပရိစ္ဆာသမုပ္ပါစပြီးဖြစ်တာပဲသူတို့ကစပြီးဆုံးနဲ့ဆုံးပြီးတဝိညာဉ်ပြီးနောက်တဝိညာဉ်မြန်စတယ်လို့မှတ်ရမယ်မှန်ပါပါတော့မေးဒါဖြင့်ဒီဝိညာဉ်ကိုဓမ္မတွေက၃နံပါတ်ဖြစ်တဲ့ဥပဒနာဉာဏ်နဲ့ရှုရလိမ့်မယ်မှန်ပါပါ၃နံပါတ်ဖြစ်တဲ့ဥပဒနာနဲ့ရှုလိုက်တော့အခုဘုန်းကြီးပြောနေတဲ့တရားဆံကိုကြားရပါတယ်မကြားကြဘူးလားမှန်ပါပါအင်းကြားရသည်နာရင်သောတဝိညာဉ်ကကြားသည်မှန်ပါဓမ္မတို့ဘုရားကြားတယ်မှန်ပါပါကြားပါဗျာမြန်မာလိုပြန်လိုက်တော့ကြားစိတ်ကကြားတော့ကြားမှန်ပါကြားစိတ်ကကြားတယ်ဆိုတာသိတော့ဩဒီဥစ္စာဒီအင်္ဂပါရလည်းကြားစိတ်လည်းမဟုတ်ဘူးထိုင်းစားကကြားစိတ်လည်းမဟုတ်ဘူးအခုအတန်နဲ့ပေါင်းပြီးမှပေါ်လာတဲ့ကြားစိတ်ဆိုရင်ကိုလွဲပါမလွဲပါဘူးဗျာအခုအတန်နဲ့ပေါင်းပြီးမှပေါ်လာတဲ့ကြားစိတ်လို့ဒကာဓမ္မတွေမှိုက်တော့ဩဒါပရိစ္ဆေသမုပ္ပါအစပါလားလို့မှတ်လိုက်တယ်မှန်ပါဗျာအဲ့ဒီအစကိုဒကာဓမ္မတွေပုံနာမဥပဒနာညာနဲ့အင်းကြားစိတ်လေခုပြီးရမှာတော့ကြားစိတ်ကိုသိရမယ်ဉာဏ်နဲ့သေသေးချာချာကြည့်လိုက်တော့ကြားစိတ်ကလေးကိုရှိမရှိကိုကြည့်လိုက်တဲ့အခါကျတော့မရှိတာပဲသိပါလိမ့်မယ်နော်မှန်ပါဗျာပြီးတော့ဘာသိမလဲမရှိတာပဲမရှိတာပဲသိမယ်လို့သဘောကျအင်းကြားစိတ်သိတာလားမရှိတာသိတာမရှိတာပဲပါဗျာမရှိတာသိတော့ကိုဒကာဓမ္မတို့ခန္ဓာကြားစိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာဒကာဓမ္မတို့သိပြီးသားတိုင်းမှန်ပါဗျာကြားစိတ်ရပါခန္ဓာပါလိမ့်မယ်မှန်ပါဗျာဟောကြားစိတ်ကဝိညာဉ်နဲ့ခန္ဓာဆိုတော့ခန္ဓာကိုသိတာလားမရှိတာသိတာလားမရှိတာသိတာပါဗျာဟောဒါဖြင့်ဒီမှာယနေ့ထူးထူးပြောကျင်တာကဥပါဝန်တို့မှတ်เสียဒီဥပဒနာရှုတဲ့အခါကျတော့ဥပဒနာဉာဏ်သည်သုံးနံပါတ်ဆိုတဲ့ရှုတဲ့သမာဓိဋ္ဌိသည်အင်းခန္ဓာကိုစွန့်ပြီးဒီကလားခန္ဓာကိုလည်းစွန့်တယ်ဟုတ်ပါမမြင်ကြဘူးလားသူမြင်လာဒီခန္ဓာကိုယ်လဲစွန့်မှန်ပါဘူးဥပါရင်ခန္ဓာသူမြင်လာလားမရှိတာသိတာမရှိတာဆိုတော့ခန္ဓာဟုတ်သေးရဲ့လားမှန်ပါဗျာငါကတော့တော့သောတဝိညာဉ်ဆိုတော့ဝိညာဉ်နဲ့ခန္ဓာပေါ့ဗျာမှန်ပါဗျာကုသူ၃နံပါတ်နဲ့နေပြီးဥပအောင်တို့ကကြည့်လိုက်ပါတယ်မှန်ပါဗျာကြည့်လိုက်တဲ့အခါကျတော့ခန္ဓာတွေ့သလားအဲမရှိမှုပဲတွေ့သလားမရှိဘူးမှန်ပါဗျာသဘောကျလားမှန်ပါဗျာကတဲ့တို့ကမြတ်ရှိတို့ဘာတွေ့မရှိတာတွေ့တာ။အော်မရှိတာတွေ့တာ။တောင်းပြီ။ဒါဖြင့်ငဃရမတို့။ဩဥပဒနာညာဤစွန့်ရည်တတ္တိယမရှိတာသိတာကို။တပည့်ကြ။ကျပါဗျာ။ဥပဒနာညာဤစွန့်ရည်တတ္တိယမရှိတာသိတာပါဗျာ။မရှိတာသိ။မရှိတာဒီကလည်းဆက်လို့ရှိရင်ဖြင့်ဘာလို့မရှိတာတုံးလို့ဥပအောင်တို့ဥပရင်တို့မေးဖို့မလိုဘူးလားမလိုပါဘူးခொနဲ့ကဝိညာဉ်နဲ့ခန္ဓာဗျာကြားတော့ကဘာပေါ်တော့ဝိညာဉ်နဲ့ခန္ဓာရှိသေးရလားရှိပါဘူးဒါနဲ့မရှိဘူးလို့သိတာဒီတတ္တယသမာဓိဋ္ဌိမရှိဘူးလို့သိတာတတ္တယသမာဓိဋ္ဌိဒါဖြင့်ခန္ဓာကိုသိတာလားခန္ဓာမရှိတာသိတာခန္ဓာမရှိတာသိတာပါဗျာသေသေးချာချာမှတ်ပါရကဓမ္မတို့ဩဥပဒနာညာဆိုတာခန္ဓာမရှိတာသိတာကိုရှင်းမလားရှင်းပါတယ်ဥပဒနာညာဆိုတာခန္ဓာမကြားရပါဘူးဗျာဒါတူရမလဲတရားဓမ္မတွေနှလုံးနဲ့သွင်းမှုမှမဟုတ်ပါဘူးမသွင်းလို့ဟာဘယ်နဲ့ဖြစ်နေတုံးဒီဇာဘုန်းကြီးနဲ့တည်းမှာဥပဒနာရှိပါတာဥပဒနာရှိပါတာဘာလို့ရှိရတာတုံးဆိုတော့ခန္ဓာမရှိတာသိအောင်လုပ်ရတယ်လို့ဟာဥပဒနာလို့မှန်ပါတယ်ဥပဒနာလို့ဘာလုပ်ပါလဲခန္ဓာမရှိတာသိအောင်လုပ်ရတယ်ခန္ဓာမရှိတာသိအောင်လုပ်ရတယ်အလို့နဘောရတိခန္ဓာနာရမကြစိတ်ခေဝိညာဉ်နဲ့ခန္ဓာတော့မပေါ်ဘူးလားပေါ်ပါဗျာလူနဲ့တွေ့ရတဲ့ဝေဒနာခန္ဓာသင်္ညာခန္ဓာလည်းပေါ်တော့ပေါ့ဗျာပေါ်ပါဗျာတို့တို့ဘာတွေပဲပေါ်ခြင်းနာပေါ်၅ပါးစလုံးပဲပေါ်ပေါ်ပေါ်ရ၅ပါးပါပဲထားပါတော့ကြည့်လိုက်တဲ့အခါကျဒီ၅ပါးတွေ့သလားမရှိတာတွေ့သလားမရှိတာပါဗျာအော်ဒါဖြင့်ဓမ္မတို့၃နံပါတ်သမာဓိဋ္ဌိဒီ
ဝိပဿနာဟုတ်တယ်မဟုတ်တယ်သိခြင်းကြလေရှင်မရှိတာသိမှဝိပဿနာအမှန်လို့မှားမှန်ပါဗျာဝိပဿနာအမှန်ဆိုတာဘာပါလဲမရှိတာဆိုတာဝိပဿနာမှားမရှိတာသိမှကြားတဲ့စိတ်ကလေးကဓမ္မတွေဒီကနေ့ညာနဲ့လှမ်းကြည့်လိုက်စမ်းရှိသေးရှိပါဗျာဘယ်သူမရှိတာတောင်ဆိုလို့ရှိရင်ဖြင့်ဘယ်နဲ့ဖြေကြလဲကဲခန္ဓာလို့ပြောလိုက်စမ်းပါဆိုတော့ဝိညာဉ်ခန္ဓာမရှိတာကဲဝိညာဉ်နဲ့ခန္ဓာနဲ့မကပါဘူးဗျာသူနဲ့တွဲတဲ့ဝေဒနာတို့သင်ညာတွေရောဝိစိတ်တွေရောရှိရလားမရှိပါဘူးဗျာဒါနဲ့ခန္ဓာကိုမရှိဘူးမှန်ပါဗျာတပည့်ကြလားမှန်ပါဘာသိပါလဲခန္ဓာကိုမရှိပါဘူးခန္ဓာမရှိတာသိမှန်ပါဗျာဥပါအောင်တို့ဆက်သေးချက်မှတ်စမ်းဥဇာရင်တို့သေးချက်မှတ်စမ်းမှန်ပါဗျာဥပါရင်သေးချက်မှတ်ပါဝိပဿနာရှိတာဆိုတာဒကာဓမ္မတွေသေချာလေးစားစွာနဲ့မှတ်လို့ရှင်ပြခန္ဓာမရှိတာသိအောင်လုပ်တယ်လုပ်ပါဝိပဿနာလုပ်မှန်ပါဗျာရှင်းမလားရှင်းပါဗျာဝိပဿနာရှိဆိုတာဘာသိအောင်လုပ်ရတာဗာလေခန္ဓာမရှိတာသိအောင်လုပ်ပါဗျာခင်ဗျားတို့ပြောနေတာကတော့အနိစ္စသိဖို့လုပ်နေတာပဲဒုက္ခသိဖို့လုပ်နေတာပဲအနတ္တသိဖို့လုပ်နေတာပဲဆိုတာရိုးရစကားပါမှန်ပါဗျာသူပါအောင်ဒါရိုးရစကားမှန်ပါဗျာတကယ်ရှိကြတော့ဘုန်းကြီးပြောတဲ့အိဗေကမှာအစ်စ်အမှန်လို့မှတ်ကြပါဘာပါဘယ်နဲ့ကြောင့်လို့ဆိုတော့နားထဲမှာခန္ဓာ၅ပါးပေါ်ရဗျာအသံနဲ့ဘုန်းကြီးတန်ခါဗုဒ္ဓံလို့ရွတ်လိုက်တဲ့တရားဓမ္မတွေကဗုဒ္ဓံလို့ကြားတဲ့ဝိညာဉ်နဲ့ခန္ဓာတို့ဝေဒနာခန္ဓာတို့ပေါ်ဦးလို့ပေါ်ကြပါဘာပါအဲ့ဒါလေးကိုတရားဓမ္မတွေသုံးနာမှာဖြစ်တဲ့ဥပဒနာသမာဓိဋ္ဌိနဲ့ရှုလိုက်စမ်းပါလို့ဘုန်းကြီးကပြောလိုက်ရှုလိုက်တဲ့အခါကျတော့ရှိသေးရဲ့ဘာမရှိတာတော့မေးလိုက်ခန္ဓာမရှိတာခန္ဓာမရှိတာသိတာဥပဒနာညာမှန်ပါဘူးဥပအောင်ပါတယ်တော့ခန္ဓာမရှိတာဥပဒနာအေးဒီနေ့ကစပြီသေချာရေးလဲဖတ်ကြစမ်းပါဒကာဓမ္မတို့ခန္ဓာမရှိတာသိတဲ့ဉာဏ်ဒီဥပဒနာဓမ္မရိထိခန္ဓာမရှိတာကိုသိတဲ့ဓမ္မရိထိဒီဥပဒနာဓမ္မရိထိအဲဥပဒနာဓမ္မရိထိဆိုတာခန္ဓာမရှိတာသိတဲ့တရားဓမ္မနိကံပြောတဲ့ဥဒီနေ့ထူးထက်ပြီတဲ့မှန်ပါဘူးသဘောပါလားပါပါဘုရားဝိပဿနာရှိဆိုတာဘာပါလဲခန္ဓာမရှိတာခန္ဓာမရှိတာသိတဲ့အလုံးရှင်းပြီနော်ရှင်းပါဘုရားဝိပဿနာဆိုတာဘာပါလဲခန္ဓာမရှိတာဘုရားဟောနေရကြိုက်တယ်ဘုရားနေရကြိုက်တယ်ဘုရားတန်တန်နေရကြိုက်ပါပါဘာဖြစ်လို့နေရကြတယ်တော့လို့ဆရာဖင်းရတလောက်တော့ချီးမွမ်းပြီးဒီကလာဘုန်းကြီးတို့ကဓမ္မတွေမှွန်တင်ပြီးပြောပါလိမ့်မလို့လို့မေးတဲ့အခါကျတော့ခန္ဓာလိုချင်လို့ရတာခန္ဓာကြီးကလောကကြီးတဲ့ဓမ္မတွေမလိုချင်မနဲ့ရထားတဲ့ခန္ဓာများရှိကြရဲ့ရှိပါဘူးမလိုချင်မနဲ့ရထားတဲ့ခန္ဓာမရှိဘူးလိုချင်လို့ရထားတာအဲ့ဒီခန္ဓာရနေတဲ့ကာလပတ်လုံးနဲ့ခန္ဓာနဲ့နိဗ္ဗာန်နဲ့အားကလေးဒုက္ခသစ္စာနဲ့និရောဓသစ္စာဆိုတော့မိုးနဲ့မြေကြီးကနေသေးတယ်မှန်ပါဗျာတို့တော့ခုကအမှန်ဝေးဘူးလားမဝေးဘူးလားမဝေးပါဘူးအဲ့ဒီလိုဝေးတာတွေသိထားတော့မှာဩခန္ဓာမရှိတာသိမှုသိမှသာလဲနိဗ္ဗာန်နဲ့နေတော့မယ်မှန်ပါဗျာခန္ဓာမရှိတာသိမှနိဗ္ဗာန်နေတော့ဩဒါဖြင့်တရားဓမ္မတို့သုံးနာမဥပဒနာဉာဏ်ဒီဥပဒနာသမာဓိဋ္ဌိဘာကိုသိတယ်လို့ခန္ဓာမရှိတာသိမှန်ပါဗျာသိနေကြတော့ပြီတရားဓမ္မတို့ဥပဒနာရှိတာဒီဘယ်ကျိုးငါရှိတာတော့ခန္ဓာမရှိတာသိအောင်ရှုခိုင်းသဘောပါရင်နော်ခန္ဓာမရှိတာကိုသိအောင်ရှုဘဒုခန္ဓာရုံးလို့ဆက်ပြီးမေးလိုက်တော့မှဘယ်လိုဖြေကြပါ့မမိမိခန္ဓာငါကောမိမိခန္ဓာထင်းနေတယ်မိမိခန္ဓာထင်းနေတယ်ငါကြားပါတယ်ငါစိတ်နဲ့ကိုငါကိုကြားပါတယ်ဆိုပြီးစိတ်ကိုငါလည်းဆွဲလိုက်သေးတယ်မှန်ပါတကယ်ဒီခန္ဓာကိုလည်းငါကိုယ်ရင်ကြားပါတယ်လို့ပြောလိုက်တဲ့အခါကျတော့ရှင်ခန္ဓာငါးပါးတကယ်လည်းတရားဓမ္မတွေဒီကိုယ့်ကိုယ်ကိုယ်ကလည်းလှုပ်ထားတဲ့အကြောင်းဒီခန္ဓာငါးပါးကကြားနေတယ်ပဲတကယ်လည်းထင်လိုက်တာပဲဟုတ်ပါဘူး။ကောင်းပြီဒါဖြင့်တရားဓမ္မတို့ခန္ဓာငါးပါးကြားတယ်ဆိုတာတော့ဖြင့်သဘောတော့ကြားပါပြီမှန်လည်းမှန်ပါတယ်တဲ့။သို့သောဥပဒနာသမားရိရှိနဲ့ကြည့်လိုက်တော့ကြားတဲ့ခန္ဓာငါးပါးရှိမရှိမရှိပါဘူးဗျာ။ရတဲ့ခန္ဓာ၅ပါးမရှိပါဘူးဗျာ။ရတဲ့ခန္ဓာ၅ပါးမရှိဘူးလို့သိလိုက်တာ။ဩမိမိတို့ဤသိမှုကိုမိမိတို့သိတာပဲ။မိမိတို့ရထားတဲ့ခန္ဓာဤပျက်စီးမှုကိုမိမိတို့သိတာပဲ။သဘောကျ?မှန်ပါဗျာ။မိမိတို့ရထားတဲ့ခန္ဓာ၅ပါးဤပျက်စီးမှုကိုမိမိသိတာပဲ။ဩဥပါုံရဲ့သိဖို့တန်တော်။မှန်ပါဗျာ။သိဖို့တန်တော်ပြီဓမ္မတော်။ဩဥပဒနာသမားရိရှိဟာ
တဲ့နေရာကြပါလားမိမိတို့တသံနေရာလုံးဆွဲလာတဲ့ခန္ဓာကြီးဒီခန္ဓာကြီးနဲ့ကွဲမှလည်းနိဗ္ဗာန်ကနေတာဟုတ်ပါဘူးအခုတော့ဒီခန္ဓာကြီးမရှိတာသိရတဲ့အတွဲအဲခန္ဓာနဲ့ဖြင့်ခန္ဓာမရှိတာသိရပြီဆိုတာဒီဥပဒနာတမာဓိဋ္ဌိဖြစ်လာပြီဟုတ်ပါဘူးဥပဒနာတမာဓိဋ္ဌိဖြစ်လာကြတဲ့ကောဒကာဓမ္မတို့ခန္ဓာမရှိတာကိုသိတော့ကိုနိဗ္ဗာန်ကခန္ဓာမရှိဘူးဟုတ်ပါဘူးဘုရားခန္ဓာမရှိတာတော့သူသိလာပြီမှန်ပါဗျာဒါဖြင့်ဒီအတိတာရှည်သွားလို့ရှိရင်ဖြင့်နိဗ္ဗာန်ကတ်နေပြီမှန်ပါဗျာဒီအတိတာရှည်ရင်နိဗ္ဗာန်ကတ်နေပါဗျာနိဗ္ဗာန်ကတ်နေပြီလို့ဆုံးဖြတ်ချက်ချသံပါမှန်ပါဗျာနာကြီးကြီးနဲ့ထုံကြတော့မှန်ပါဗျာဘယ်နဲ့မရှိပါလဲနာကြီးကြီးနာကြီးကြီးနဲ့ထုံပါဆိုတော့ဥပအောင်ဒါ6ပြောတာလည်းမဟုတ်ဘူးနော်မှန်ပါဗျာ6ပြောတာလည်းမဟုတ်ဘူးဓရမတွေတသက်နဲ့တကူတသံဇာနဲ့တနာဆိုသလိုကူကြားရတာမှန်ပါဗျာတသံဇာနဲ့တနာဆိုသလိုကြားရတော့ခန္ဓာမရှိတာကိုသိအောင်ရှုတာဒီဝိပဿနာသမာဓိဋ္ဌိမှန်ပါဗျာဒါဖြင့်နိဗ္ဗာန်ခန္ဓာရှိမရှိမရှိပါဘူးခန္ဓာရှိရင်နိဗ္ဗာန်ဒုက္ခတစ္ဆာဖြစ်အောင်မှာပေါ့မှန်ပါဗျာအဲ့တော့ခန္ဓာမရှိတာ तू သိစပြုလာပြီမှန်ပါဗျာကလေးဆိုကြအဲခန္ဓာမရှိတာသူသိစားပြုလာပြီဆိုတော့ဥပါရင်ရေနိဗ္ဗာန်နဲ့နီးသလားဝေးသလားနီးပါဘူးနီးလာပြီဒါကြောင့်ဒကာဓမ္မတို့ဝိပဿနာဉာဏ်သည်နိဗ္ဗာန်ကိုမြင်တဲ့မဉဏ်နဲ့အနည်းဆုံးဖြင့်တန်ရုပ်တေကထာဆရာပြောတာဟာသေချာကြိုက်မှန်ပါဗျာဝိပဿနာဉာဏ်သည်နိဗ္ဗာန်အနည်းဆုံးပဲမဉဏ်နဲ့အနည်းဆုံးပဲမဉဏ်ကနိဗ္ဗာန်မြင်တာဟုတ်ဗျာမှန်ပါဗျာအဲဥပဒနာဉာဏ်ဒီပဉ္စဉာဏ်နဲ့ဤရောမဉ္ဉာဏ်နဲ့နေတယ်ဆိုတော့မဉ္ဉာဏ်ကဘာအောင်မြင်လဲသိပါပါဘုရားဥပဒနာဉာဏ်ကဘာအောင်မြင်လဲမဉ္ဉာဏ်မြင်ဟဲ့ရမ်းလို့မရဘူးဥပဒနာဉာဏ်ကဘာအောင်မြင်ခန္ဓာမရှိတာမြင်ရဥပဒနာဉာဏ်ကဘာအောင်မြင်ခန္ဓာမရှိတာမြင်ပါဘူးဘုလောက်ကလည်းမဉ္ဉာဏ်ကတော့သိပါပါဘုရားဒါဖြင့်တရားဓမ္မတို့ဥပဒနာဉာဏ်ကလည်းတစိတ်တည်းသာသူနိဗ္ဗာန်မြင်တယ်မှန်ပါဘုရားခန္ဓာမရှိတာပဲသူမြင်တယ်မှန်ပါဘုရားဟောနိဗ္ဗာန်ဆိုတာလည်းမဉ္ဇဉ်ကလည်းခန္ဓာမရှိတာပဲမှန်ပါနိဗ္ဗာန်ကလည်းခန္ဓာမရှိတာပဲဘုရားဥပဒနာဉာဏ်ကလည်းခန္ဓာမရှိတာအဲ့တော့ဟောကအမြဲမရှိတာကိုမြင်တာနဲ့သူကခန္ဓာမရှိတာကိုမြင်တာဒါလောက်တင်ချမ်းသာတော့တယ်လို့မှတ်ပါမှန်ပါတော်တော့ကိုနိဗ္ဗာန်နဲ့နှိမ့်သွားပြီမှန်ပါတရားဓမ္မတွေအားမလျှော့ပါနဲ့လေဆိုတာလေးစားစွာနဲ့တော့မှတ်ပြီတော့မှန်ပါဥပဒနာတို့ရှုမေနိဗ္ဗာန်နဲ့အနည်းလေးကြံတော့ဟာဆိုပြီးအားခဲ့ပြီးတာရှုပါလို့သတိပလိုက်ပါတယ်မှန်ပါပါဘုရားသူအောင်ရိပ်မိပလားရိပ်မိပါကဲတစ်ခေါက်ပြန်ပြောပါဦးဒီဥစ္စာရေးကြည့်လို့နော်ရေးကြည့်လို့တဲ့အထင်ဉာဏ်လေးကိုအကုန်ပြောမှာပဲပြောရင်ပြောညာတယ်ဥပဒနာဉာဏ်မှာဥပဒင်ပြောเสียမကုန်ဘူးလို့ထပ်ထပ်လာတာမှန်ပါပါဘုရားကဲဓမ္မတို့ဥပဒနာဉာဏ်ကဘာကိုမြင်တယ်ရောမှန်ပါပါဘုရားကောင်းပြီသူနောက်မှာလာတဲ့မဉ္ဇဏ်ကတော့ဘာမြင်တယ်လဲ။နိဗ္ဗာန်မြင်တာပါဗျာ။ဒါပြန်ခန္ဓာမရှိတာလည်းဘာခေါ်ကြ။နိဗ္ဗာန်ပါဗျာ။နိဗ္ဗာန်ပဲ။အဲဥပဒနာကခဏနိဗ္ဗာန်ကိုသာမြင်တယ်။မှန်ပါ။မဉ္ဇဏ်ကအမြဲနိဗ္ဗာန်ကိုမြင်တယ်ဆိုတော့ဩသူတို့နှစ်ခုကအမတန်နိက္ခပါလားဆိုတဲ့အဓိပ္ပာယ်ရှင်းတယ်။မှန်ပါဗျာ။မနိက္ခဘူးလား။နိက္ခပါဗျာ။နိက္ခတယ်လို့သေချာမှပါရဂါရမတို့ဥပဒနာဉာဏ်မပါဘဲနဲ့မဉ္ဇဏ်မှာပေါ်နိုင်မှုဆိုရက်သိကြတယ်မဟုတ်လားသိကြပါဘူး။ကောင်းပြီဒါပြန်ဥပဒနာဉာဏ်တရားဓမ္မတို့ဘယ်ဟာကိုမြင်တယ်တော့ခန္ဓာမရှိတာမြင်ပါဗျာ။ကဲမနောက်လာမယ်မဉ္ဇဏ်ကရောနိဗ္ဗာန်မြင်ပါဗျာ။နိဗ္ဗာန်ဆိုတာဘာပါလဲခန္ဓာမရှိတာ။အဲနိဗ္ဗာန်ဆိုတာခန္ဓာမရှိတာဥပဒနာဉာဏ်ကလည်းခန္ဓာမရှိတာမြင်တာပဲမှန်ပါဗျာ။ထိုရက်တော့မြင်မှုဘာတို့ကလဲမလို့ဆို။အိုးခဏမရှိတာလဲခဏနိဗ္ဗာန်မှန်ပါဗျာ။အမြဲမရှိတာကအမြဲနိဗ္ဗာန်ဒါလေးပဲกว่าช้าတော့တယ်မှန်ပါဗျာဒါဖြင့်ဥပဒနာညံရတဲ့ပုဂ္ဂိုလ်ဖြင့်ဘုန်းကြီးတရားဓမ္မတွေသိပြောပြီးဟိတာသုံးဖြည့်ချက်ချာမှန်ပါဗျာတပည့်ကြဥပဒနာညံရရင်သိပြောပါဗျာဟုတ်ကဲ့ခဏနိဗ္ဗာန်သူမြင်မကောဗျာမှန်ပါဗျာခဏနိဗ္ဗာန်သူမြင်တယ်ဆိုတော့အမြဲနိဗ္ဗာန်ကိုသူမြင်ဖို့ဆက်ရှိလိုက်ရင်အမြဲနိဗ္ဗာန်သူရတော့မှာမှန်ပါဗျာဘာပါရမီတွေဘာတွေလိုသေးလားမလိုပါဘူးမလိုတော့ပါဘူးဥပါယအားစိတ်မှုပဲလိုတယ်မှန်ပါဗျာဓမ္မပဒံ၄ပါးနဲ့အားစိတ်မှုပဲလိုပါတယ်မှန်ပါဗျာကဲဒါဖြင့်ဒါကမြင်ပုံတော့ဖြင့်ရှင်းသွားကြပြီနော်ဥပါဒနာဉာဏ်ဒီခန္ဓာမရှိတာကိုမြင်သေးဆိုတော့နာရံခန္ဓာ၅ပါးမပေါ်ဘူးလို့ဘုန်းကြီးအတန်ကြားတော့ဟုတ်ပါဗျာကြည့်စမ်းအခုနောက်ကကိုယ်ဉာဏ်နဲ့ကိုမရှိပါဘူးအင်းဘာတွေမရှိပါလိမ့်ခန္ဓာမရှိပါဘူးခန္ဓာမရှိဘူးဝိညာဉ်နဲ့ခန္ဓာလည်းမရှိဘူးဝေဒနာခန္ဓာရောမရှိပါဘူးသိညာခန္ဓာမရှိပါဘူးအင်းနာရံမှာလ
စကုသာရသောတာပသာရဆိုတဲ့ယူပခန္ဓာမရှိပါဘူးဗျာ။ဩဒါမြင်ဥပဒနာညာမှာခန္ဓာမရှိတာကိုမြင်တယ်။သဘောကျ?ကျပါလား။ခန္ဓာမရှိတာကိုမြင်တယ်ဆိုတာကဲတကသတ္တုကိုမြတ်ရှိတို့သိကြပါလား။သိကြပါဘူးဗျာ။ခန္ဓာမရှိတာကိုခဏနိဗ္ဗာန်မှန်ပါဗျာ။နော်။ခဏနိဗ္ဗာန်ကိုသူတွေ့အောင်ရှာနိုင်တဲ့တရားဖြင့်ဒါကြောင့်သာသနာ့ရုံတရားဆိုတော့ဥပအောင်ကောင်းကောင်းကျင့်ရဖို့ကောင်းပါလား။ကျင့်ရပါမယ်။ဟမ်။ဥပကျင့်ရပါလား။ကျင့်ရပါမယ်။နောက်ကရဂရမရေ။ကျင့်ရပါပါဗျာ။ဒါဖြင့်ခင်ဗျားတို့ဒီနိဗ္ဗာန်ဥပဒနာဉာဏ်ကမှစပြီးဒီကလာနိဗ္ဗာန်ကိုသတိဝိသမြင်သေးလို့မမြင်သေးလို့ရှင်ဘယ်မှာသာလဲအာရုံရဂရမရေ။မဉဏ်ပေါ်ပေါ်ရအကြောင်းရှိတယ်ပေါ့။ရှိပါဗျာ။ကောင်းပြီဒါဖြင့်အလွန်လေးလေးစားစားနဲ့ကြားတဲ့စိတ်ကလေးကိုဖြစ်ဖြစ်ရှုပါမြင်တဲ့စိတ်ကလေးကိုဖြစ်ဖြစ်ရှုပါအဲ့ဒါခန္ဓာမရှိတာကြီးမြင်ပါပဲမှန်ပါဗျာနံတဲ့စိတ်ကလေးနှာခေါင်းနဲ့ကြည့်လိုက်နံပြီးတော့ကြည့်လိုက်စမ်းမရှိပါဘူးဗျာဘာမရှိတာမြင်ခန္ဓာမရှိတာအဲခန္ဓာမရှိတာမြင်တာပဲဒါဖြင့်ဥပဒနာညာဒီခန္ဓာကိုစွန့်နေဆိုတာဟုတ်ပြီမှန်ပါဗျာသဘောကျကြားပါလားကောင်းပြီဒါဖြင့်သုံးနံပါတ်ဥပဒေတော်ခီးရောက်ပါလားရောက်ပါဗျာသုံးနံပါတ်ရဟဓမ္မတို့ခန္ဓာမရှိတာမြင်ကြည့်နိုင်တဲ့ဉာဏ်ဖြစ်လေသောကြောင့်အလွန်ကိုဖောတန်တော့တယ်ဆိုတာသဘောကျပါဘုရားကြပြီနော်ဘုရားဒါလောက်တင်ကျေးဇူးများတယ်လို့ဥပအောင်မယူပါနဲ့အုပ်နဲ့မှန်ပါဥပရိပန္တိမူလပန္နသတရားဆရာကဥပဒနာညာဒါလောက်တင်မကသေးပါဘူးกว่าတဲ့ဒါရပြန်ရဟဓမ္မတို့ဒါကခန္ဓာ၅ပါးပဲထားလိုက်ပါနော်ဒါခန္ဓာ၅ပါးဒါကဥပဒနာညာဆိုကြပါလို့နော်အဲ့မှာရှားရှားလို့သဘောကျလိုက်တာဆိုတော့ဒနာကဒါမရှိရင်တော့လာမယ်မှန်ပါဗျာရှားလို့ငုံလိုက်တာဆိုတော့ဒေါသကိုမှန်ပါဗျာရှားတာဘာမှမသိတဲ့မောဟကိုမှန်ပါဗျာအဲ့ဒီလောဘဒေါသမောဟဆိုတော့ကိလေသာတွေဟာလာသေးရဲ့လားမရှိတာသိနေတဲ့အချိန်မှာမလာပါဘူးဗျာမလာဘူးနော်မလာပါဘူးဒါဖြင့်ဒီဥပဒနာသမာဓိဖြစ်သည်မြတ်ရှိတော်။အော်ခန္ဓာလဲစွန့်၊တဏှာလဲစွန့်ပါလားလို့မှတ်လိုက်။မှန်ပါဗျာ။ဒီဘက်ကျ။မှန်ပါဗျာ။ခန္ဓာလဲစွန့်ပါဗျာ။တဏှာလဲစွန့်ပါဗျာ။ဟုတ်သိဗုဒ္ဓနေပါတော့လားဥပဝင်း။မှန်ပါဗျာ။ဒါကမင်းတို့အပြောလားတဲ့အခုအပြနဲ့ပဲမရှင်းသေးဘူးလား။ပြပါဗျာ။ပြပါဗျာ။ဒီကခန္ဓာ၅ပါးလဲမရှိတာသိလို့စွန့်ပြီးသားဖြင့်။မှန်ပါဗျာ။ဒီကနောက်ကလည်းပေါ်ကွမရလို့တဏှာဥပါဒဏ်နေရမသေးဘူးလား။ပြပါဗျာ။ဒါဖြင့်ဥပဒနာဉာဏ်တစ်ချက်သေးသည်အလေကနေပြီးတောင်းနှလုံးထမ်းတယ်လို့ပဲတကယ်တော့နှလုံးသွုံးမှာမကုန်းတော့ရောက်တယ်လို့ဟင်မှန်ပါအင်းခန္ဓာလဲစွန့်တဏှာလဲစွန့်မှန်ပါဥပဒနာဉာဏ်ဤကိစ္စပါဘယ်လိုရွေးဆောင်လို့ရှိပါလိမ့်မလဲလို့မေးလို့ရှင်ခန္ဓာလဲစွန့်တဏှာလဲစွန့်ပါဗျာသွားပြီခန္ဓာလဲစွန့်တဏှာလဲစွန့်ဆိုတဲ့တရားဓမ္မတို့ခန္ဓာစွန့်တာကနိဗ္ဗာန်ကိုမြင်တာနိဗ္ဗာန်ကိုတသိပ္ပိသရတာတဏှာစွန့်လာကတဲ့ဒကာဓမ္မတို့တဏှာပြတ်တယ်မှန်ပါဗျာတဏှာစွန့်လာကတဏှာပြတ်ပါဗျာရှင်းပြီနော်ရှင်းပါခန္ဓာစွန့်လာကနိဗ္ဗာန်မြင်တယ်တဏှာစွန့်လာကတဏှာပြတ်ပါဗျာအဲအနာဂတ်တဏှာပြတ်တယ်ဖြင့်ဥပဒနာဟာဥပဒေအတော်ဖို့တတ်ပါလားတတ်ပါပါဗျာသေသေးချာချာခုအခုပြောတာဒကာဓမ္မတို့ဘုန်းကြီးစိတ်ထားနဲ့ဘုန်းကြီးအမြင်နဲ့ပြောနေတယ်လို့မောင်းမင်းနဲ့နော်မှန်ပါဗျာတဏှာသင်္ခရသုံးပါဘုရားသခင်ကိုရောင်မြတ်ကြီးကိုတရားရမေးလို့ဒီလေးပဲဘုရားဖြေနေပါပါဘုရားတဏှာသင်္ခရသုံးသဘောပါလားပါပါဘုရားတဏှာသင်္ခရဆိုတာတဏှာကုနဲ့သုံးပေါ့ဗျာမှန်ပါပါအဲ့ဒီမှာသေချာဟောလို့ဘုန်းကြီးရဲ့ဒေဥစ္စာသုံးဥပဒနာသမာဓိဋ္ဌိကဤမျှလို့ကျေးဇူးများတယ်ဆိုတဲ့ဥစ္စာကိုအဲ့ဒီကယူပြီးကြလာဥပအောင်ပြောနေတာမှန်ပါပါရှင်းမလားရှင်းပါပါဒါပြန်ဥပဒနာဉာဏ်လောက်တဲ့ပုဂ္ဂိုလ်များဒီခန္ဓာစွန့်ခြင်းကြောင့်လဲနိဗ္ဗာန်တွေ့ရတယ်မှန်ပါပါတဏှာစွန့်ခြင်းကြောင့်လည်းသံသရာပြတ်တယ်။သဘောကျ?ကျပါ။မယုံရင်ဒီဘက်ကခန္ဓာ၅ပါးရှိကြားတဲ့ခန္ဓာ၅ပါးနားတဲ့ခန္ဓာ၅ပါးရှုချီမြင်သေးရဲ့လား?မမြင်ပါဘူး။ခန္ဓာခန္ဓာမရှိတာ तू မသိဘူးလား?သိပါဗျာ။ခန္ဓာမရှိတာ तू သိတာသေးဒါပြန်ဥပဒနာညာသေးခန္ဓာကိုလည်းစွန့်ပါလေ။ဟုတ်လား?မှန်ပါဗျာ။တဏှာလည်းမစွန့်ဘူးလားဆိုတော့စွန့်ပါဗျာ။အင်းခန္ဓာ၅ပါးလည်းမရှိတာမရှိမိလို့ရှင်မင်းကြားလို့ကောင်းတယ်။စားလို့ကောင်းတယ်လာမယ်။တာမပါဗျာ။မလာပါဘူးလားအခုတော့လာသေးရလားမလာပါဘူးအဲဥပဒနာဉာဏ်ကအလေကနေပြီးဒီကလာဒကာဓမ္မတို့ခန္ဓာလဲစွန့်တဏှာလဲစွန့်စွန့်ရည်တတ္တိရှိတယ်တရားဖြစ်လေသောကြောင့်အလွန်ဖို့တန်တော့သည်လို့ဆုံးဖြတ်ချက်ချပါမလာပါဘူးခင်ဗျာ
သိကံကောင်းတဲ့တရားဓမ္မတွေပဲ။အော်ဥပဒနာလောက်တာကုသိုလ်ရတယ်လေခင်ဗျားတို့ကအောင်းမေ့မဟုတ်ပါဘူးဗျာ။ကုသိုလ်ရတာဘယ်ကုသိုလ်လဲတော့ဖြင့်ခွန်ကြီးဟောကုန်ဟောဘူး။မှန်ပါပါဗျာ။သဘောကျ?ကျပါပါ။ကုသိုလ်ရတာမဟုတ်ပါဘူးတရားဓမ္မတွေ။နိဗ္ဗာန်မြင်တဲ့သန္တာပြတ်တယ်လို့အောင်းမေ့လိုက်စမ်းပါ။မှန်ပါပါဗျာ။ဥပအောင်ဘယ်လိုမှ?နိဗ္ဗာန်မြင်တဲ့သန္တာပြတ်တယ်။ဒါကုသိုလ်ရတဲ့ခင်ဗျားတို့ကသမညာကုသိုလ်တဲ့သူ့တွင်းလို့တော်ပါ့မလား။တော်ပါဘူးဗျာ။မတော်ပါဘူးတဲ့သမညာကုသိုလ်နဲ့ကိုမြရွှေတိုင်းနဲ့ချောင်းချောင်းချမ်းသာဘူးမချမ်းသာဘူးလားကိုရှိလိုက်တဲ့ခန္ဓာ၅ပါးပဲနဲ့နေတော့မရှိတော့သုံးမိသားမကြဘူးအဲနောက်ဝတ္တနာရောလာသေးလားမလာပါဘူးဟောလေဥပဒနာဉာဏ်သည်ခန္ဓာလဲဆုံးတဏှာလဲဆုံးအကျိုးပြောစမ်းပါဆိုတော့နိဗ္ဗာန်လဲခဏမြင်တယ်ဟုတ်လားတန်နောက်တန်ကြာကြီးလည်းဖြတ်တယ်နောက်တန်ကြာဥဝေနာဝေသေဝေတွေကုန်ဖြတ်ချင်သဘောပါပါပါဒါဖြင့်တစ်ချက်ထဲရှိတာဟာခင်ဗျားတို့အလွန်ကျေးဇူးများတယ်ဆိုတော့ပေါ်လာဗလားဟုတ်ပါပါတစ်ချက်သေးဒီလိုသာမြင်လိုက်လို့ရှင်ဖြင့်တဲ့ဒကာသေးတို့ကိုမြတ်ရှင်တို့ဘလောက်တပြန်ကုသိုလ်တွေတဲ့ဆာပေါင်းထောင်ပေါင်းသိမ့်သမကပါတယ်လို့ဘုရားဟောတာဟောတဲ့ဟောတယ်ပါဟောတယ်မလားဟောတယ်ပါခဏနိဗ္ဗာန်လည်းသူမမြင်ရဘူးလားမြင်ပါဘူးအဲသံဃာပြကတာလည်းမသေးကြဘူးလားသိပါဘူးဘယ်တဏှာမလာပဲနဲ့ပဲဥပါရံကံဒီလာစရာလို့သေးလားလို့ပါဘူးအဲဒါကြောင့်အကျဉ်းချုပ်မှတ်ထားစမ်းပါဥပဒနာရှိတဲ့ပုဂ္ဂိုလ်များမှာနိဗ္ဗာန်မြင်၍တဏှာပြတ်တယ်။ကုသိုလ်ရရင်လည်းမကပါဘူး။နိဗ္ဗာန်မြင်၍တဏှာပြတ်တယ်။အော်နိဗ္ဗာန်လည်းမြင်သေးတယ်တဏှာလည်းပြတ်သေးတယ်ဆိုတော့ဖြင့်တဏှာပြတ်တယ်ဆိုတော့ဒုက္ခသစ္စာပြတ်တယ်။နိဗ္ဗာန်မြင်တယ်ဆိုတော့ချမ်းသာတာကိုရုဖြစ်ရတယ်။နိဗ္ဗာန်မြင်တာကချမ်းသာတာကိုရုဖြစ်ရပါတယ်။တဏှာပြတ်တယ်ဆိုတော့ဆင်းရဲဟူသည့်ကိုယ်နဲ့ဥစားကွဲပါတယ်။တဘောပါကြ။သိနေရကြပါလားဥဝါယမှန်ပါဗျာဥပဒနာဉာဏ်ဤတကူဟာခါတိုင်းတလောက်ပေါ်မပြောဘူးအခုပေါ်ပြောလိုက်တဲ့အခါကျတော့မှဥပအောင်ကြီးသိရှင်းသွားပြီရှင်းပါဗျာဒါပြန်ဥပဒနာဉာဏ်ဤဘာဘာဆွန့်ဒါကသူဆွန့်ပုံပြနော်အကျိုးရှိပုံပြကြမှာဆိုတော့ဥပဒနာဉာဏ်ဤခဏနိဗ္ဗာန်ကိုလည်းမြင်တယ်တန်ត្រာလည်းတန်ត្រာလည်းဖြတ်သဘောကျခဏနိဗ္ဗာန်လည်းမြင်တယ်မြင်ပါပါဘုရားသံဃာလည်းဖြတ်ဒီဘက်သံဃာလာသေးရဲ့မှန်ပါဘုရားဩော်ဒါဖြင့်ဒကာရမတို့ဥပဒနာဤအကျိုးဟာရတ္တမေရတ္တဟုတန်အောင်ရောက်နိုင်ပါတယ်လို့အင်္ဂုတ္တဒကာကနေတိုင်းပြောနေတဲ့ဥစ္စာလေအားလုံးတောင်းခံရတော့မှာပဲမှန်ပါသံဃာပြတ်တာကိုမှန်ပါသံဃာလည်းပြတ်တယ်နိဗ္ဗာန်လည်းမြင်နိုင်တယ်ခဏနိဗ္ဗာန်လည်းမြင်နိုင်ပါတယ်ဆိုသဖြင့်ဒါလည်းဖုဒ္ဓံပါလားဆိုတာဒကာရမတွေပေါ်လာနော်မှန်ပါဗျာရှင်းမလားရှင်းပါဗျာဒါပါညာပါလေဝိပဿနာဥပဒနာညာဆိုခြင်းဆိုဝိပဿနာသမာဓိဋ္ဌိဆိုခြင်းဆိုမှန်ပါဗျာအကုန်အမှန်ကြီးပဲလို့သုံးရချက်စမ်းပါမှန်ပါဗျာရှင်းညာရှင်းပါဗျာအဲဒီတစ်ခေါက်ပြောပြီးရင်မညာကူးကြရအောင်ကဲဒီဥစ္စာဥပဒနာညာဒကာရမတို့ရှုလိုက်တဲ့အခါကျတော့ရှင်းဖြင့်မရှိခန္ဓာရိပ်မရှိတာကိုသူမသိဘူးလားသိပါဗျာခန္ဓာရိပ်မရှိတာကိုသူသိပြီဖြစ်လေသောကြောင့်ခန္ဓာကိုလည်းသူစွန့်ပါတယ်ခန္ဓာမရှိတာနိဗ္ဗာန်လို့လည်းဘုရားကဟောလေသောကြောင့်ခန္ဓာနိဗ္ဗာန်လည်းသူမြင်တယ်မှန်ပါဗျာသဘောကျလားကျပါဗျာခန္ဓာလည်းစွန့်ပါလေကိလေသာကိုစွန့်ပါနောက်ကကိလေသာကိုလာခွင့်ရသေးလားမရပါဘူးသနာဥပါဒံကံနေလေမရပါဘူးမလာတော့ဘူးဒါပြန်ကြရမှာတို့ဥပါဒနာညာသည်ခန္ဓာစွန့်တဏှာစွန့်စွန့်နိုင်တာနှမျိုးကိုစွန့်ချိုက်မှန်ပါဗျာကောင်းပြီဒါဖြင့်အကျိုးပြောစမ်းပါဆိုတော့ခဏနိဗ္ဗာန်လည်းမြင်တယ်သံဃာလည်းပြတ်တယ်မှန်ပါဗျာခဏနိဗ္ဗာန်လည်းမြင်ပါဗျာသံဃာလည်းပြတ်ပါဗျာသံဃာလည်းပြတ်တယ်ဆိုတော့ခင်ဗျားတို့လုတ်တဲ့လုတ်ထိုက်လုတ်ကောင်းတဲ့အလုတ်ကိုတို့ဟာမသိလို့မလုတ်ဖဲနေတာပဲမဆိုးလိုက်ဘူးလားဆိုးပါဗျာသံဃာရဲ့ရှိတာကျုပ်ပြန်လမ်းများလမ်းမရဲ့တရားတွေဘာတွေဟောတော့ဘယ်နဲ့ရောဘုရားတောင်အစမမြင်ဘူးဆိုထားတာပဲဟိုကြောက်တော့မကြောက်ဥပဒနာတော့မလုပ်ဘူးမလုပ်လို့ရှိရင်သံဃာပြတ်ပါမပြတ်ပါဘူးသံဃာပြတ်ရှင်လို့ပြရတာခဏနိဗ္ဗာန်မြင်ခဏပြတ်တာပဲအမြဲနိဗ္ဗာန်မြင်အမြဲပြတ်တာပဲသဘောကျလားကောင်းပြီတိုင်းဥပဒနာသမာဓိဋ္ဌိတရားဓမ္မတို့ကောင်းကောင်းကျင့်နှပ်ပါလားအဲဥပဒနာသမာဓိဋ္ဌိပြီးတော့လေးနံပါတ်ကဘာသမာဓိဋ္ဌိတဲ့မက်သမာဓိဋ္ဌိပါဗျာမက်သမာဓိဋ္ဌိတဲ့မက်သမာဓိဋ္ဌိမက်သမာဓိဋ္ဌိပြောတော့မယ်ဒကာရမတို့လေးနံပါတ်ရောက်လာပြီဥပဒနာရှိလို့ခန္ဓာစွန့်တဏှာစွန့်ဓာရီများပြီများပြီများပြီဆိုတော့
အဲဥပဒနာရီအသားတွေတက်လာပြီညာနေကယင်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 ပြီးဒီကလာပူရပြီးပင်ကဝေအရိနမနိဗ္ဗိန္ဒရေဆရှိနေသူဟာသူတက်လာပြီဆိုကြပါစို့မှန်ပါဗျာတက်လာတဲ့အခါကျလို့ရှင်ဖြင့်တဲ့မဉ္ဇဏ်ဖြစ်ဖို့ရာအကြောင်းမနိကမလာဘူးနိကပါဗျာနိကပြီးဒီကလာလာလဲဘုန်းကြီးကနိကပေးလို့လည်းမရဘူးမှန်ပါဗျာဖယားကနိကပေးလို့လည်းမရဘူးခင်ဗျားတို့ကလည်းမလို့ရှူရင်ရှူရင်နဲ့ဘုံဘုံညာထက်လာရမှာပဲမှန်ပါဗျာရှူရင်ရှူရင်နဲ့ဘုံဘုံညာထက်လာဘုံဘုံပြီးညာထက်လာရမှာပဲလို့တရားဓမ္မတွေမှတ်ပါဘုရားကဘယ်ညာရောက်ပြီဆိုမှတွေးစာပြောတာမှန်တာမဟုတ်ဘူးဒီဥစ္စာစာမှာကြည့်ပြောတာသဘောကျလားအဲ့ဒါမှန်တယ်လို့များသွားမယူနဲ့ဆရာကမင်းဘယ်ညာရောက်မင်းမဲ့ညာရောက်မင်းဘုံညာရောက်နေပြီမင်းကအဲတန်ခရုပ္ပခဏ်ညာရောက်နေမဟုတ်ဘူးသူပြောတာမဟုတ်ဘူးကိုညာကိုကိုကသိနိုင်တယ်ဟိုအရိယာဖြင့်သိနိုင်တယ်ဟိုအရိယာမဟုတ်ဘဲနဲ့ဘုရုရှင်ကဒါဆိုမှန်ပြောတာသာမှတ်ပြီလားမှန်ပြောတာမှန်ပြောတာနော်ကောင်းပြီဒါဖြင့်ဒကာဓမ္မတို့မဉ္ဇဏ်ပြောကြပါစို့စာလာတဲ့အချိန်နော်မဉ္ဇဏ်ကတော့ဒကာဓမ္မတို့ဖြားဆိုဥပဒနာဉာဏ်နေနဲ့ရှုပြီးကာလခန္ဓာအစဉ်ကြီးဟာအရင်တော့ဖြင့်ပြောက်လိုက်အဲပြောက်လိုက်ရှုလိုက်လို့ပြောက်သွားလိုက်ခန္ဓာဆုံးသွားလိုက်အဲနောက်တစ်ခါခန္ဓာတစ်ခုပေါ်လာပြန်ဆုံးသွားလိုက်အဲဥပဒနာဉာဏ်ကတော့ခန္ဓာတွေအဆုံးအဆုံးကြီးမြင်မနေဘူးလားမြင်ပါလားမဉ္ဇဏ်ပေါ်တော့မယ်ဆိုတော့ဒီလိုမဟုတ်ဘူးတဲ့ဒကာဓမ္မတွေမဉ္ဇဏ်ပေါ်တော့မယ်ဆိုတော့ဒကာတွေဒီနေရာမှာကိုကြည့်နေတဲ့ဉာဏ်အောက်မှာပဲခန္ဓာကိုမလာတော့တပည့်ကြလားမဉ္ဇဏ်လာတော့မယ်ဆိုတော့ခန္ဓာကိုမလာတော့ဘူးကြားတဲ့ခန္ဓာငါးပါးလည်းမလာဘူးမလာပါဘူးနားတဲ့ခန္ဓာငါးပါးမလာပါဘူးစားတဲ့ခန္ဓာငါးပါးမလာပါဘူးကြံတဲ့ခန္ဓာငါးပါးမလာပါဘူးဒါဖြင့်မဉ္ဇဏ်ကတော့ဘုရားဒကာဓမ္မတို့ခန္ဓာမလာတော့ကြောင့်လေခန္ဓာသူစွန့်မလာပါဘူးခန္ဓာအမြဲမလာတော့ကြောင့်လေသူညာအောင်မှာဘာရှိနေလဲခန္ဓာဒုက္ခသိမ့်တာကြီးပဲတွေ့နေတယ်ဘာတွေ့ပါလဲခန္ဓာဒုက္ခသိမ့်တာကြီးခန္ဓာဒုက္ခမရှိတာပဲတွေ့မလာပါဘူးဒါဖြင့်သူခန္ဓာဒုက္ခမရှိတဲ့ကလေးနိဗ္ဗာန်မလာပါဘူးတဘောကြ။တောက်ပါ။ဒါပြန်မဉ္ဉဏ်ဒီဒကာဓမ္မတို့ယဉ်ကျက်လာတဲ့အခါဥပဒနာဉာဏ်ယဉ်ကျက်လို့မဉ္ဉဏ်ကူတော့မယ်ဆိုတော့မဉ္ဉဏ်ကတော့ဖြင့်ခန္ဓာမရှိတာခန္ဓာကိုယ်လဲစွန့်။ခန္ဓာမရှိတဲ့နိဗ္ဗာန်လဲသူမြင်တယ်။နောက်ကကိလေသာလဲတပ်ပြင်တယ်။သူကသုံးချက်။မဉ္ဉဏ်ကသုံးချက်နော်။ခန္ဓာမရှိတာကိုယ်လဲခန္ဓာလဲစွန့်လိုက်တယ်။ခန္ဓာလဲစွန့်နိဗ္ဗာန်လဲမြင်ကိလေသာလဲချုပ်စီတယ်မဉ္ဇဏ်ကသဘောကျလားမဉ္ဇဏ်ကဗါတဲ့ခန္ဓာဆုံးနိဗ္ဗာန်မြင်ကိလေသာလဲစွန့်ပေါ့ဗျာသဘောကျ तू ကသုံးချက်ဝိပဿနာဉာဏ်နဲ့ထူချတယ်မထူချဘူးလားမထူချဘူးဒါဖြင့်မဉ္ဇဏ်မဂ္ဂင်၈ပါးဆိုတဲ့မဉ္ဇဏ်ကတော့ဒကာဓမ္မတို့ခန္ဓာလဲစွန့်တဏှာလဲစွန့်နိဗ္ဗာန်လဲမြင် तू ကသုံးချက်မဉ္ဇဏ်ကတော့ဗါတဲ့ဒကာဓမ္မတို့အဲသဘောကျဒါဖြင့်ဒကာဓမ္မတို့နေရကြပြီမဉ္ဇဏ်ပေါ်တဲ့အခါသူများမေးမနေနဲ့တော့ခန္ဓာလည်းရှာမတွေ့ပဲဘူးသဘောကျကိုယ်တဏ္ဍာမအလုံးလုံးလို့ခီးပေါက်တဲ့အခါကျတော့ဘာလို့မှမေးမနေနဲ့ခန္ဓာလည်းရှာမတွေ့ရဘူးသဘောကျအဲခန္ဓာချုပ်ခြင်းနဲ့နိဗ္ဗာန်လည်းကိုယ်လည်းမြင်ရသဘောကျအဲဒါကြတောင်းကြနေတဲ့ကိလေသာတွေလည်းမလာဘူး။သူနဲ့ဆိုင်ရဒိဋ္ဌိဝိသေသတိလည်းပရပရမသတို့မလာပါဘူး။လာပါ့။လာပါဘူး။ဒါဖြင့်မဉ္ဇဏ်ကားဖြင့်ခန္ဓာဆွန့်၊တဏှာဆွန့်၊နိဗ္ဗာန်မြင်။သူကဘယ်နှမျိုးပါလဲ။မဉ္ဇဏ်ကပါတဲ့ဓမ္မတွေ။ခန္ဓာဆွန့်၊တဏှာဆွန့်၊နိဗ္ဗာန်မြင်။ဩဒါဖြင့်နိဗ္ဗာန်တို့ငမိတ်ရလေသလား။မမရဘူးလားဆိုတာကိုယ်ခန္ဓာကိုယ်ပြန်ကြည့်လိုက်တဲ့အခါမှာဘာမှမတွေ့ဘူး။ဘာမှမတွေ့တဲ့အခါကြလို့ရှင်။အော်ခန္ဓာလဲစွန့်ပြီ။ဒါနိဗ္ဗာန်ပဲ။ဆိုတော့ဒါနိဗ္ဗာန်ပဲလို့သိနေတဲ့ခိုက်တံမှာလဲမဉ္ဇဏ်နဲ့သိနေတဲ့ချက်နောက်ကကိလေသာတွေကလည်းသိနေတာအပန်းပဲဗျ။မှန်ပါမသိဘူးလား။သိပါပါဗျာ။ဒါဖြင့်ဒိဋ္ဌိဝိသေသကိလေသာတွေလည်းသိနေတော့ကြောင့်မဉ္ဇဏ်သည်သူ့ပေါ်တဲ့အချိန်မှာဒကာဓမ္မတွေအကဲခတ်ဖို့ရကခန္ဓာမရှိတာလဲသူ့ပေါ်လို့မှန်ပါဗျာ။နိဗ္ဗာန်မြင်တာလေသူပေါ်လို့နောက်ကကိလေသာထားကြသုံးချက်မှုမလာတာလေသူပေါ်လို့ဩမဉ္ဇဏ်ပေါ်ရင်ဖြင့်ဒကာဓမ္မတို့ခန္ဓာမရှိပဲခန္ဓာမရှိတဲ့နိဗ္ဗာန်ကိုမြင်လိုက်မယ်ဆိုတဲ့ဥစ္စာဒီဒီမှာသိကြသွားတယ်မှန်ပါဘူးဒါပဋိနိတ္တကနုပ္ပတိဝိရတိဆိုတဲ့ဒီပါဠိတော်မှန်ပါဘူးသဘောကျလား
ကောင်းပြီဒါဖြင့်ဒကာရမဥပဒနာဉာဏ်နဲ့မဉဏ်ဘာထူးကြုံလို့လူကြီးပိုင်းကမဲလို့ရှင်ဩဥပဒနာဉာဏ်ကတော့ခန္ဓာဆွန့်တဏှာဆွန့်နိဗ္ဗာန်ကောင်းမှမဉဏ်မဉဏ်ကတော့ခန္ဓာဆွန့်ဩဒါဥပဒနာဉာဏ်ကနှစ်သူကနှစ်နှစ်သာအလုံးလုံးမဉဏ်ကသုံးလို့အလုံးလုံးရှင်းမလားရှင်းပါဥပဒနာဉာဏ်ကနှစ်သာလို့ခန္ဓာဆွန့်တဏှာဆွန့်မဟုတ်ဘူးတော်ကြမဉဏ်ပေါ်လာတဲ့အချိန်ကျတော့ခန္ဓာလည်းစွန့်နေနိဗ္ဗာန်လည်းမြင်တယ်ဆိုတော့ခင်ဗျားတို့ဥပဒနာရှိလို့တခါတည်းဖြစ်ဖြစ်နေတာရှုပြီးဒီကလာနေတိုင်းနေတိုင်းရှုပြီးနေတော့ကျတော့ခန္ဓာပြောက်ခတ်ခန္ဓာပြောက်ခတ်သွားခန္ဓာပြောက်ခတ်သွားတာဘာပါလိမ့်မလို့မေးမနေနေတာမဉဏ်ပေါ်လာတာခန္ဓာစွန့်လိုက်ပြီတော်ကြမှန်ပါခန္ဓာဆုံးလိုက်ပြီတဲ့နောက်ကတဏ္ဍာလည်းဆုံးပြီပြီနင်ဘာမှမတွေ့တော့ပါလားဆိုတော့အိုးဘာမှမတွေ့တာမဟုတ်ဘူးနော်ဒီနေရာမှာဒုက္ခချုပ်တာဒါပဲလို့သိတာဘာမှမတွေ့တာမဟုတ်ပါဘူးမှန်ပါတော်ကြဘာပါလိုက်ဒုက္ခချုပ်တာဒါပဲလို့သိရှင်းမလားမှန်ပါဒုက္ခချုပ်တာဒါပဲဆိုတာနိဗ္ဗာန်ကိုတွေ့တာမှန်ပါရှင်းမလားဘာတွေ့တာနိဗ္ဗာန်ကိုတွေ့တာဒါဖြင့်ဝိပဿနာဉာဏ်ကနှစ်ပါအလုံးလုံးနေတယ်ဝိပဿနာသမာဓိထိကမဲ့သမာဓိက3ဖြစ်အောင်3ကိစ္စအလုံးလုံးနေတယ်မဲ့ဝိပဿနာသမာဓိက2ကိစ္စသာအလုံးလုံးနေတယ်မဲ့သမာဓိက3ကိစ္စရှင်းပြီနော်ရှင်းပါအော်ဒါဖြင့်တော်တော်ရေးကြည့်ပါလားဝိပဿနာမဲ့နဲ့အဲတတ္တပတိဝိပဿနာမဲ့နဲ့လောကုတ္တရာမဲ့သည်ဥပအောင်တော်ချမ်းသာပါလားချမ်းသာပါဗျာမချမ်းသာဘူးလားချမ်းသာပါဗျာအဲ့တော့ဟိုကိုယ်ဥပဒနာဉာဏ်လုံနေတဲ့ပုဂ္ဂိုလ်လည်းဒါဥပဒနာဉာဏ်လုံနေသေးတယ်ဆိုတာကလည်းအခုဘုရုမမဲမနေနဲ့ဒီတိုင်းနေမှာပဲဖြစ်ပြဉာဏ်သေးရကာရကိလေသာဆွန့်နေမှာပဲမဲ့တော့အမဲဉာဏ်ရောက်တော့မယ်ဆိုတော့လည်းဖြစ်ပြလည်းမမြင်တော့ဘူးကိလေသာလည်းဆွန့်ပြီးဒီကာလခန္ဓာမရှိတာကိုပဲသူမြင်နေမှာပဲသဘောကျဒါဖြင့်ဥပဒနာဉာဏ်ကဘယ်နှကိစ္စအလုံးလုံးတယ်မဲ့ဉာဏ်ကတပေရောမမေ့နဲ့ဒါဆရာရှားမနေနဲ့တော့ဒီဥစ္စာသေးသေးချာချာဖះဟောထားပြီမှန်ပါဗျာသေးချာချာဟောထားပြီတရားဓမ္မတို့ကဲဥကလုတ်တက်ပလားလုတ်တက်ပါဥကအောင်လုတ်တက်ပလားကဲသူဝဒနာဉာဏ်နဲ့မဉာဏ်နဲ့ခွဲတောင်ပြလိုက်ပေါ့ဗျာရှိတာကလည်းခင်ဗျားတို့ဘာမှမရှိဘူးဥပဒနာလုံးလုံးမဲ့ပုဂ္ဂိုလ်မှာဥပဒနာဉာဏ်နဲ့မဉာဏ်မရှိတယ်မှန်ပါဗျာဒါပြင်ရေကတော့ကိုကြရတဲ့ဉာဏ်တွေကတော့ဒကာဓမ္မတွေသင်္နမြင်နာမှတ်တမ်းတို့တာပဲရှိတာပဲမှန်ပါဆင်းရဲတဲ့ဒိဋ္ဌိဉာဏ်တွေကဥပဒနာဉာဏ်ကြီးပဲမှန်ပါဘုရားကြပါအပြက်ကလေးမြင်တော့ဘယ်ကဉာဏ်လောက်တော့နှုတ်ပါပေါင်းခေါ်တော့ဥပဒနာဉာဏ်ခေါ်ပါမှန်သင်္ခါရုပ္ပကဉာဏ်ဆိုရလေးလေးရှိတယ်အပြက်လေးလေးရှိတာပဲဒီကခေါ်တော့ဘယ်ဉာဏ်နဲ့သုံးမှန်ပါဥပဒနာဉာဏ်နဲ့သုံးရမှာပဲဒါကြောင့်ဘုရားကပြန်ဥပဒနာဉာဏ်နဲ့မဉာဏ်ဒါပဲခေါ်တော့မှန်ပါရှင်းမလားရှင်းပါဒါဖြင့်ဒကာဓမ္မတို့ဥပဒနာဉာဏ်ကစလို့လို့ရှင်းဖြစ်မဉဏ်မရောက်ဖဲရှိပါရောက်ပါဘူးဘာလို့လဲတော့ဆိုတော့နှစ်နဲ့သုံးပဲกว่าတဲ့ကိစ္စမှန်ပါဘူးဥပဒနာဉာဏ်ကနှစ်ကိစ္စလို့လို့မှန်ပါမဉဏ်ကသုံးကိစ္စပါဘယ်လားနှစ်ကသုံးခုပဲရာကြတော့ဘုရားရှင်တို့တကသစ်တို့အလွယ်ပဲမှန်ပါဘူးလုံးဝမလုပ်တဲ့လူပြတ်တော့ရောက်လိမ့်မယ်တော့ခင်ဗျားတို့အယူမရှိနဲ့နော်မှန်ပါဘူးသဘောပါကြဗလားမှန်ပါဘူးကောင်းပြီအမနာဖို့တန်တော့ပြီတဲ့ဒါဖြင့်ဒကာဓမ္မတို့သမာဓိတိဘယ်နှမျိုးပြီးသွားပြီဆိုတာဥပအောင်ပတ်တန်းတင်ပြီဗလားဘယ်နှမျိုးပြီးသွားဤမျိုးပြီးသွား4မျိုးပြီးသွားပြီဒကာဓမ္မတို့4မျိုးပြီးသွားပြီဒါဖြင့်ဒကာဓမ္မတို့ဖို့သမာဓိတိကိုပြောကြစို့ဖို့သမာဓိတိဆိုတာမရှိဘူးလားရှိပါဗျာကဲဖို့သမာဓိတိကိုလက်ကင်ထားကြစို့ဥပသနာသမာဓိတိကလည်းပြီးသွားပြီမသမာဓိတိကလည်းပြီးသွားပါဘူး။ဘုသမာဓိတိပဲဉာဏ်တော့တယ်။ဘုသမာဓိတိဉာဏ်တော့တယ်ဆိုတော့ဖူဒီကလို့ဆိုလို့ရှိရင်ဒကာဓမ္မတို့မဲ့နောက်ကကပ်ပြီးလိုက်တဲ့ဖူရှိတယ်။ဟုတ်ကနှမျိုး။မဲ့နောက်ကအခုမဲ့ဉာဏ်နောက်ကလိုက်ကပ်ပြီးလိုက်တဲ့ဖူကတစ်မျိုး။ဝိပဿနာဉာဏ်နောက်ကလိုက်တဲ့ဖူကတစ်မျိုး။ဖူပဲနှမျိုးရှိပါ။နှမျိုးပဲ။ဒါသေးချာမှတ်တော့မှဖူဆိုရင်တစ်မျိုးတည်းမှတ်တမ်းလွယ်ကုန်ပြီမဲ့။မှန်ပါဗျာ။နော်ဥပဒနာဉာဏ်နဲ့မဉာဏ်နောက်ကကလိုက်တဲ့ဖူကတစ်မျိုးရှင်းမလားမှန်ပါဘူးဥပဒနာဉာဏ်နောက်ကလိုက်လာတဲ့ဖူကတစ်မျိုးဖူပဲတစ်မျိုးပါတစ်မျိုးပါဗျာဒါသေးချာမပေါင်ဒါသေးချာမပေါင်ဖူညာကိုကနှစ်မျိုးရှိနေတယ်ဆိုတာမှတ်ထားရတယ်ဒါကတော့ဘုန်းကြီးကဟောကြံလို့ဟောတာမဟုတ်ပါဘူးဒီဃာရမတို့ခ
ခင်ဗျားတို့မဲ့ညာရပြန်ဖိုးဟာအလိုလိုလိုက်တာပါပဲအကာလီကောဆိုတာဒါဟုဆိုတာမှန်ပါတယ်အကာလီကောကမင်းကျုပ်ပေးဆိုတော့မဲ့ညာလာရလို့ရှင်ဖိုးရပါလေတဲ့ခင်ဗျားတို့ဆုံတောင်းနဲ့သူ့ဟာသူလာတာပဲမှန်ပါတယ်ဓမ္မနိယမလို့မှတ်ထားတာပေါ့မှန်ပါတယ်ဓမ္မနိယမဆိုတာကဒကာဓမ္မတို့မဲ့ညာဤသောအကြောင်းအထုတ်ကားလို့ရှင်ဖြင့်ပုံညာဤသောအကျိုးကတော့ဥပါအောင်မလာပါနဲ့ဆိုလို့မရပါဘူးလာရမှာပဲတဘောကြတာပါတားလို့ရှိလို့ဖယားလာတာမရဘူးမှန်ပါပါမန္တကြီးလာတာမရပါဘူးတဲ့သူတို့ကဘယ်နဲ့ဒကာဓမ္မတို့မကအနန္တရပစ္စည်းဘုရားအနန္တရပစ္စည်းပစ္စုပန်တတိမကကံနန္ဒကိရိယာကမ္မပစ္စည်းဘုရားပစ္စုပန်ဆိုတော့ပေးချာမှန်ပါကံနဲ့အကျိုးပေးပဲတဲ့ဒကာရမတို့မက်ကစေနာကံလားဗျာဖိုးကအကျိုးပေးဆိုတော့ဘယ်ကနေတာမက်ပြီးဖိုးပဲတပည့်ကြဒါဖြင့်ဖိုးညာနေဒကာရမတို့ဘယ်မျိုးရှိပါလဲမျိုးပါဗျာမက်နောက်ကကပ်ပြီးလိုက်တဲ့ဖိုးတစ်မျိုးမျိုးပါဥပဒနာညာနောက်ကကပ်လိုက်တဲ့ဖိုးကတစ်မျိုးတပည့်ကြပါဖိုးညာဘယ်မျိုးရှိပါမျိုးပါအင်းတနည်းကပါပါလိမ့်ဥပဒနာညာနောက်ကပ်လိုက်တဲ့ဖိုးကမဲ့ညာနောက်ကလိုက်လာတဲ့ဖုန်ညာတစ်မျိုးဝိပဿနာညာနောက်ကလိုက်လာတဲ့ဖုန်ညာတစ်မျိုးသေချာမှတ်ပါသေချာမှတ်ပါဒါကဘုဒ္ဓတအတွေ့ညာဟောတာရှင်ရှိခင်ဗျားတို့ကျင့်တဲ့အခါကျတော့သူအထူးရဖို့အထောက်ရတာမဟုတ်တော့ကြောင့်ဘုဒ္ဓတအတွက်သာဟောတာလို့မှတ်လိုက်ရမှာမှန်ပါဘူးဘာအောင်ပဲကျုံးတာဟောတာဘုဒ္ဓတအဲဘုဒ္ဓတဆိုတာဘုန်းကြီးများကလည်းဘုဒ္ဓတပဲပေးမှာပဲတဲ့ခင်ဗျားတို့ဒါအထုရတဲ့တရားမဟုတ်ဘူးသူကဓမ္မနေမှာကြီးလာနေတဲ့ဥစ္စာပဲတဲ့ဘာမှဟောစရာမလိုပါဘူးတို့လည်းဘုန်းညာကိုခင်ဗျားတို့သိစေခြင်းလို့ရှိရင်သိစေခြင်းတဲ့သဘောလေးရှိလို့ဘုန်းကြီးကပြောပါတယ်ကဲဒကာဓမ္မတို့မဲ့ညာကဒီနေ့ကပြောတယ်ဒါမဲ့ညာရှင်းနာထားဒါကခင်ဗျားတို့နိဗ္ဗာန်ထားပါတာနော်မဲ့ညာဒီဒကာဓမ္မတို့ဘယ်နှကိစ္စလုံးလုံးတယ်သုံးကိစ္စပါပါပါလေအေခန္ဓာလဲဆွန္ဒနာလဲဆွန်နိဗ္ဗာန်လဲမြင်တယ်။တောင်းကြီးဒါဖြင့်နိဗ္ဗာန်ဆိုတာမျိုးဟာဒကာဓမ္မတို့အမြဲတမ်းခင်ဗျားတို့ရှိနေတာပဲလို့မှတ်ရ။သဘောကျ။ဟုတ်။အမြဲတမ်းရှိနေတယ်ဆိုတော့လူတိုင်းတွေ့သလားလို့လည်းမေးဖို့တော့လိုလိမ့်မယ်။မှန်ပါဗျာ။အမြဲတမ်းရှိတယ်ပြီရှိပြီဗျာလူတိုင်းတွေ့ဖို့ပါပဲ။သဘောကျမဟုတ်ပါဘူးတဲ့ရှိတာတော့ရှိပါတယ်တဲ့အမြဲတမ်းတော့ရှိပါတယ်ဆိုတော့ဒကာဓမ္မတို့ဒီနိဗ္ဗာန်အထုတ်တဲ့ပုဂ္ဂိုလ်လူတိုင်းမှာတော့အထုတ်လို့ရောက်မဲ့ပုဂ္ဂိုလ်လူတိုင်းမှာတော့အမြဲတမ်းသူရှိနေတာပါမှန်ပါဗျာအထုတ်တဲ့ပုဂ္ဂိုလ်တွေအတွက်မှာတော့သူကရှိကိုမရှိဘူးမှန်ပါဗျာသဘောကျမှန်ပါအဲ့တော့အထုတ်တဲ့ပုဂ္ဂိုလ်အတွက်မှာဖြင့်မရှိဘူးအာရုဒ္ဓပုဂ္ဂိုလ်အတွက်မှာတော့ဖြင့်ရှိပါသေးတယ်ရှိတယ်လို့သေချာမှတ်ထားပါဩဒါဖြင့်အရှိကလည်းနှမျိုးပါလားထိုက်တဲ့ပုဂ္ဂိုလ်ဖြင့်ရှိမှန်ပါမထိုက်တဲ့ပုဂ္ဂိုလ်ရှိပါပါရှင်းမလားရှင်းပါပါထိုက်တဲ့ပုဂ္ဂိုလ်တော့ရှိပါပါမထိုက်တဲ့ပုဂ္ဂိုလ်ရှိပါပါထိုက်တဲ့ထိုက်မထိုက်ဆိုတာဘာနဲ့ဥပမာညမလဲအာရုဒ္ဓအာရုဒ္ဓပုဂ္ဂိုလ်ကထိုက်တယ်မှန်ပါအာမရုဘယ်နဲ့ဩနေတဲ့ဆူတောင်းနေတဲ့ပုဂ္ဂိုလ်ကမထိုက်ဘူးလို့ဆိုတာမှတ်ထားကြစမ်းပါသဘောပါဗလားဒါဖြင့်ဒကာဓမ္မတို့အထုံမှရမယ်အလုံးဆိုတဲ့ဥစ္စာလေအထုံမှရမယ်အလုံးဆိုတာဟုတ်လဲခင်ဗျားတို့သမဗရံ၄ပါးဖျားဟောတာမြင်သဖြင့်ဥပါဒင်းတို့ရှင်းပါလိမ့်မယ်မှန်ပါဗျာမဖြစ်သေးတာဖြစ်အောင်ဆိုတာအထည့်ရမှာမဟုတ်လားမှန်ပါဗျာဖြစ်သေးတာကိုလည်းပေါင်းပြန်နိုင်လောက်အောင်ဆိုတာကိုအထုံပါဗျာအဲဒါဖြင့်သမဗရံ၄ပါးတည်းကဒကာဓမ္မသမဗရံဗောဓိပက္ခိယတရားတွေမှာသတိပဋ္ဌာန်၄သမဗရံ၄မှာပါပဲနဲ့ဘောရိပက္ခိယတရားဖြစ်ပါမဖြစ်ပါဘူးဗျာအဲမဲ့ညာရတဲ့တရားဖြစ်နိုင်မှာမဖြစ်ပါဘူးအဲ့ဒီတဲကသူတောင်းလုံးမဟုတ်ဘူးပွားများပြီးကြတာအာထုတ်ယူရမယ်လောက်ပါလားဆိုတာအတော်သေးချာသွားတယ်မှန်ပါပါရှင်းပြီနော်ရှင်းပါပါကောင်းပြီနေရာကြပါပြီဒါဖြင့်မဲ့ညာကအခု၃ပါးဆွတ်တာသဘောကျမဲ့ပြီးတော့ကိုဒကာရမမဲ့စိတ်ပြီးတင်းနှစ်ဆိုတော့မဲ့စိတ်ကချုပ်ခொနည်းကိလေသာဆွတ်ခန္ဓာဆွတ်နိဗ္ဗာန်မြင်တဲ့တရားလေးဆွတ်မှန်ပါဆုံးသွားတယ်မက်ဆေ့ဆုံးလိုက်ပြီးဒီကလာမက်ဆေ့ချုပ်သွားပြီမက်ဆေ့ကလည်းဒကာဓမ္မတို့ဥပဒနာရှိတဲ့စိတ်လို့ပေါ့မကင်၅ပါးကလည်းဖြတ်ဆိုချုပ်တာပဲအဲမကင်၈ပါးကတော့ချုပ်တာပဲဆိုတော့သူ့နေရာမှာတဲ့ဒကာဓမ္မတို့ဖိုကင်၈ပါးဆိုတာလာမှာပဲမကင်၈ပါးဖြင့်ဖိုကင်၈ပါးလာမှာပဲတပည့်ကြမက်ချုပ်သွားတော့ဖိုတဲ့
ဖူဖူနဲ့မတွေ့ရဘူးတွေ့ရပါဘူးကဲရင်ဒါဖြင့်တရားတော်မှာတော့ဒီဖူဒီမက်တော့ကလိုက်တဲ့ဖူပဲမှန်ပါမက်ပြီးတော့ဖူလာတာပဲတဲ့ဒီဖူကဘာဘယ်ကျိုးကပေါ်လာတာတုံးလို့မေးဖို့မလိုဘူးလို့ပါဘူးသူကတော့ဘာကိုစွန့်တုံးလို့မေးဖို့မလိုဘူးလားလို့ပါဘူးအိုးတရားတော်မှာတော့ဒီမဲ့လောက်ခဲ့သူပြန်လောက်မှာပဲမဲ့ကဘယ်နဲ့ကိစ္စလောက်ခဲ့ဘယ်လိုလောက်ပါလဲခန္ဓာလဲစွန့်တဏှာလဲစွန့်နော်တို့တဏှာမရှိတဲ့နဲ့ဖိုးကဘာစွန့်မလို့မို့ဖို့မလို့ဘူးလားလို့ပါတယ်အိုးဖိုးကလည်းသူကဒကာဓမ္မတို့ဟိုကအကျဉ်းသက်ဆိုသူကအတုဒ္ဒဖြစ်နေတော့ဥပအောင်ရဲ့ပတ်ရသေးတယ်လောကီဥမာပြကြပါစို့ဆိုတော့ဒကာဓမ္မတွေအမတန်မီးတွေရဲရဲကြီးရှာမိခဲ့ကြီးကိုရေးနဲ့လောင်းလိုက်တဲ့အခါမိသူတို့ကြီးပေါ်လာတယ်။အဲ့ဒါဖြတ်ဆိုရေးတစ်ဖောက်လုံးနဲ့လောင်းလိုက်ရေးတစ်ခွက်လုံးနဲ့လောင်းလိုက်အမဲကြီးတော့ပေါ်မလာဘူး။ပေါ်လာပါဘူး။အရေကြီးကအမဲကြီးဖြစ်သွားတာ။ဖြစ်သွားပါပဲ။ွားတော့မကင်နဲ့နော်။ွားကင်ရင်ပူလိမ့်မယ်။မှန်ပါဘူး။ပူပေဘူးလား။ပူပါဘူး။ဒါတော့အမဲတော့ဖြစ်သွားပြီ။မှန်ပါဘူး။အရေတော့ပြောက်ပါတယ်။အရေးပြောက်ပြီးဒီကရအမဲပေါ်ပေါက်လာညာဆိုတော့ကံရဲချက်ပေါ့မဲရပါဘူးဘာကြောင့်တော့လို့ပဋိကျန်နေအပုတ္တိကျန်နေမကြမ်းဘူးလားကျမ်းပါဘူးအဲ့ဒီအပုတ္တိကိုသူကညှင်းညှင်းပေါ်လာတယ်တရားမှန်ပါပဋိကိုညှင်းပေါ်လာတယ်တရားအရေးကိုမက်ကညှင်းသွားမှန်ပါဘူးအမဲရဲ့အပုကိုဖိုးကညှင်းရမှန်ပါဘူးရှင်းမလားရှင်းပါခင်ဗျားတို့ကိလေသာကတဏှာကိလေသာမဟုတ်ဘူးမှန်ပါဟုတ်လားကျန်နန္ဒာကြီးပေါ်ကျန်နန္ဒာကြီးကိုမနဲ့တတ်တတ်တော်မှာအနုကိလေသာကအရှိန်ဆော့ကျန်နေတယ်မှန်ပါဗျာကျန်နေတဲ့တွေ့ဖူပြန်ပေါ်ရတယ်မှန်ပါဘောရဘူးဟုတ်ပါဘူးဒါပြန်သူလည်းကိလေသာစောင့်တာပေါ့ဗျာမှန်ပါဗျာဘယ်ကိလေသာတုံးလို့မဲတဲ့အခါကျတော့ဟိုမက်သက်လို့ကျန်ရတဲ့အငွေ့တက်ကလေးပေါ့ဗျာမှန်ပါဘယ်နဲ့ဆိုကြမက်သက်လို့ကျန်ရတဲ့အငွေ့တက်ကလေးအဲ့ဒီအငွေ့တက်ကလေးကပရိပတ်သမဏဘာလို့ဆိုတော့တဖန်ငင်းနေတယ်ဆိုတဲ့ကူကနေနေတော့အငွေတရှိလို့သာပေါ့ဗျာမှန်ပါပါမရှိရင်တဖန်ရင်းစေတယ်ဆိုတဲ့စကားသုံးလို့လို့သေးလားလို့ပါဗျာသဘောပါကြဗလားဒါဖြင့်မက်ပြီးတော့ပါလာတော့အဲမက်ကင်ရှိပါပြီးတော့ဖိုးကင်ရှိပါလာတယ်ဆိုတော့သူလဲသုံးကိစ္စပဲလို့ပတ်လိုက်တာမှန်ပါပါသဘောကြလားကိလေသာလဲတတ်တယ်ကိလေသာလဲဆိုသနာလဲဆိုအဲနိဗ္ဗာန်လဲနိဗ္ဗာန်လဲမြင်တာပဲဆိုတော့သဘောကြမှန်ပါဗျာအဲ့ဒီတော့ဘိုးဒီလိုကြီးပါတဲ့မဲ့နဲ့သူနဲ့အရှင်ဗျာနည်းနည်းမှမထူးတော့ဘူးလားလို့မဲတဲ့အခါကျတော့ကိလေသာစွန့်တဲ့နေရာမှာလည်းအရဲနဲ့အမဲကွာတယ်ဆိုတာခင်ဗျားတို့ပြောပြီးပြီဟုတ်ပါဘူးအဲညင်းကြတာကမဲ့ဟုတ်ပါဘူးအမဲကိုညင်းရမှာကဖိုးဖိုးအမဲလည်းပူနေတဲ့ဘူကမရှိဘူးလားရှိပါဘူးအဲ့ဒါညင်းမရကဖိုးပါဘူးအေးအဲ့ဒီတော့ဖူညံသည်မဲ့ညံတဲ့သူကပဋိထက်တယ်လို့ဒကာဓမ္မတွေဆိုကြသမမင်းညာနဲ့ပဋိထက်တယ်လို့ဆိုကြသမမင်းတို့ကြောင့်မင်းညာနဲ့ပဋိထက်ရတယ်လို့ဥပအောင်မေးဖို့မလိုဘူးလားလို့ပါဗျာအေးဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ဒီစစ်ပြိုင်တဲ့ရတာနဲ့နောက်ငင်းညာရင်လည်းအုတ်ချွေရင်ငင်းညာရင်အုတ်ချွေရတာနဲ့ခင်ဗျားတို့ဘယ်ရလွယ်မထင်ညာငင်းညာရင်ငင်းညာရခက်ပါဘူးဟိုမှာအစွန်ထလားဟိုကအစွဲတောက်လားဒီကအစွဲလေးတက်လာနဲ့ဟုတ်ကဲ့လားစည်ကြည့်ပြီးသွားလို့ရအလွယ်လေးမှန်ပါပါတပည့်ကြပါပါစည်ကြည့်ပြီးသွားလို့ရတော့ပြန်နှစ်ဘက်ရှင်တက်လိုက်လို့ဒကာဓမ္မတို့လက်နဲ့ကုန်ကြပြီလူတွေလည်းတက်ပြည့်အောင်မဖွဲ့နိုင်တော့ဘူးဆိုတော့လက်မြောက်ကြတာပဲမှန်ပါခွန်းလည်းလက်မြောက်ပဲနဲ့ဟိုကတ်ဒီကတ်နဲ့ညီညာရေးလောက်ရအောင်မယ်ဆိုတော့မကြဘူးလားမှန်ပါအဲဒီမှာလည်းဒကာဓမ္မတို့စည်ကြည့်ပြည့်အောင်မက်ကလုံးနိုင်ညာဆိုတော့စစ်ပြင်းနေအောင်ကြတကယ်ကိုညီညာရေးအောင်ကြတော့ဘုရားမလုံးမှန်ပါမှန်လုံးဒီမှာတော့လုံးပြီမှလည်းမရှိဘူးရှိပါဘူးတော်ပါဘူးလားကိလေသာရံသူတွေဒကာဓမ္မတို့ဖိုးကညီညာရေးပြောင်းလုံနေရပါတယ်ဆိုတော့သဘောကျပါဒါပြန်သူကနှစ်ကိစ္စလို့မပါညီညာရေးကိစ္စရယ်နိဗ္ဗာန်မြင်တဲ့ကိစ္စရယ်ခန္ဓာတော့သူကစွန့်เสียမလို့တော့ဘာလို့တော့ဆိုတော့ဒုက္ခတစ္ဆာသူကပိုင်းခြားเสียမှာဖိုးကပိုင်းခြားဖို့မလို့တော့မက်ကတခါတော့ပိုင်းပြီးမင်းနေတော့ဆိုပြီးစွန့်ငယ်ပေါ့သဘောကျဒါရင်ဖိုးကိစ္စကကိလေသာလေကိလေသာကိုလည်းငြိမ်းချမ်းရအောင်လုပ်နိုင်တယ်။နိဗ္ဗာန်ကိုလည်းမြင်နိုင်တယ်။သူကနှစ်ကိစ္စ။ရှင်းမလား။ဘယ်ကဘယ်နှစ်ကိစ္စပါလဲ။အဲနိဗ္ဗာန်မြင်တဲ့ကိစ္စရဲ့။အဲကိလေသာငြိမ်းချမ်းရအောင်အေးရအောင်လုပ်တဲ့ကိစ္စရဲ့ဒါဖို့ကိစ္စ။သဘောကျ။အဲဒါကြောင့်ပါဠိတော်ကနိဗ္ဗာန်ံဖလတ္တအာရမဏပိစိဏပိစိယောလို့ဟောလိုက်တယ်။နိဗ္ဗာန်နဲ့ဖို့ပဲကွာ။
တပတ်ကြအဲသူကဒုက္ခဒေသတွေဘာလဲပန်းရှားလို့လိုသေးလားလိုပါအေးမလိုတဲ့အတွက်ဘုမာတော့မက်တုံးကဒုက္ခဒေသပန်းရှားနေရတဲ့အတွက်မင်းနေတော့လို့လုံနေရတဲ့အတွက်ခန္ဓာကိုယ်လည်းစွန့်ဆိုပါဒီမှာဘုရားခန္ဓာစွန့်ဖို့လိုသေးလားလိုပါဘူးမလိုတော့ဘူးတဲ့ဒကာရမတွေနှစ်ကိစ္စပဲရွတ်ဆောင်တယ်လို့မှတ်လိုက်ကြပါဦးဥပါအောင်တော့ကျေနပ်ပါလားကျေနပ်ပါဘူးကိလေသာငြိမ်းချမ်းရအောင်ကိစ္စအရဘုရုကိစ္စဘုရုကိစ္စပါဗျာမဲ့ကိစ္စတွေကတော့ကိလေသာပယ်မှုကိစ္စနော်မှန်ပါဘူးဘုရားငြိမ်းချမ်းရအောင်ကိစ္စမှန်ပါထူချဘူးလားထူပါဘူးအဲ့ဒီလိုသွားလိုက်ဆုံးမှဆိုတော့သဘောကျဒါမဲ့နောက်ကလိုက်တဲ့ဖူเจ้าကိုပြောတယ်မှန်ပါဗျာတပည့်ကြရလားဘယ်လိုပြောပါလဲအဲ့ဒါဒီဘုရားဘယ်နှကြိမ်များလာတဲ့တုံဆိုလို့ရှိရင်ဖြင်းတဲ့တရားဓမ္မတို့ညံဖြင်းတဲ့ပုဂ္ဂိုလ်မှာ၃ကြိမ်လာတတ်တယ်တဖို့ချုပ်ပြီးနောက်တဖို့လာပြန်တာပဲနောက်ဒုတိယဖို့ချုပ်ပြီးတတိယဖို့လာပြန်တာပဲညံဖြင်းတဲ့ပုဂ္ဂိုလ်မှာနော်ညံထဲတဲ့ပုဂ္ဂိုလ်ကတင့်နှစ်ဆိုပြီးနောက်ခင်ဗျားတို့တပြင်းတပြင်းတခြားစိတ်တွေဝင်စိတ်တွေလာတော့တာနော်ပြိဿကနာစိတ်တွေလာတော့တာပဲသဘောကျကြကောင်းပြီဒါရင်ဒကာဓမ္မတို့ဒီခုဘုဒ္ဓတရှိအောင်လို့သာဥပါရင်ဘုန်းကြီးပြောနေတယ်နော်မဲညာရရင်ဘုံညာရဖို့အထူးလုပ်ဖို့လိုသေးလားမလိုပါဘူးဗျာအဲ့ဒါမဲညာရရင်လည်းဘာကိုရှေ့ထားရအောင်နော်ဥပါရဏညာရှေ့ထားရမယ်ဥပါရဏညာမှရှေ့မထားလို့ရှင်းရင်လည်းမဖြစ်ဘူးဖြစ်ပါဦးကောင်းပြီဒါဖြင့်ပြန်ပြောပါဦးမယ်ဒကာဓမ္မတို့ဒုတိယဖို့လည်းပြောတော့ပြောရမယ်နော်ချိန်ကသိမ့်မရှိဘူးဘုံညာရဖို့ရာကိုခင်ဗျားတို့အထူးအထောက်ရတာလားဓမ္မနိယမသဘောနဲ့လာတာလားဓမ္မနိယမသဘောနဲ့လာတာပါဗျာမဲ့ညာရဖို့ကြတာဒကာဓမ္မတို့မဲ့ညာကိုရဖို့အထောက်ရတယ်မဟုတ်လားမှန်ပါဗျာကဲမဲ့ညာရဖို့ရာကိုဘယ်လိုရှေ့ဆောင်မှရမလဲဘုရားရှင်ပါဗျာကောင်းပြီမဲ့ညာရဖို့ဥပဒနာရှေ့ဆောင်မှရမလဲဥပဒနာရှေ့ဆောင်လို့လှုပ်ချင်ပြန်လို့ရှိရင်ဟိုးဒီနေ့ကပြောတဲ့နဲ့ပြန်ဆဲသက္ကာရိတိအရင်ဖြုတ်ပါမှန်ပါဝိပဿနာဉာဏ်လုံးမကြံတက္ကရာရိတိဖြုတ်မကြံလို့ရှိရင်လည်းဒကာရမတို့အယံဖြုတ်လို့မရဘူးခန္ဓာပရိစ္ဆေသမုပ္ပါပေါ်တိုင်းသိရမှာမှန်ပါဗျာတပည့်ကြခုမှပြန်ပေါင်းတာတရားကိုမှန်ပါဗျာရင်းပြီးတော့ပါဗျာကဲဒါရင်ဒကာရမတို့မဉဏ်ရကြံလို့ရှိရင်ဘာလုပ်ရမလဲဝိပဿနာဉာဏ်လုံးရောဝိပဿနာဉာဏ်လုံးမကြံလို့ရှိရင်ဖြင့်ဘာကိုရှေ့သွားရှိရအဲတက္ကရာရိတိဖြုတ်ရောတက္ကရာရိတိဖြုတ်ခြင်းလို့ရှိရင်ဘာလို့อ่ะခန္ဓာစိတ်ခန္ဓာပရိစ္ဆေသမုပ္ပါကိုသိရမှန်ပါခန္ဓာပရိစ္ဆေသမုပ္ပါမသိလို့ရှိရင်ဖြင့်တက္ကရာရိတိမပြုတ်မပြုတ်ခဲနဲ့ဥပါဒနာရှိနေဘယ်တော့မှမမရလို့ဖာမှန်ပါသဘောကျဒါဖြင့်ဒကာရမတို့ဒီအခုပြောခဲ့တဲ့အစီအစဉ်ဒီအလုတ်စင်ကိုပါပြီမဟုတ်လားပါပါဘုရားဒါဖြင့်ဒကာရမတို့မဉဏ်ရကြံလို့ရှိရင်ဘာလို့อ่ะဥပါဒနာရှိတယ်ဘုရားကဉာဏ်လုံးမဲ့ကျင်ဘာရှိထားရတက္ကရာရီဖြုတ်တက္ကရာရီဖြုတ်ခြင်းလို့ရှင်ဘာရှိထားရခန္ဓာစဉ်ပရိစ္ဆေဘုရားပေါ်ရင်းသိရခန္ဓာပရိစ္ဆေနာပေါ်လို့ရှင်နာဝိညာဉ်နဲ့ခန္ဓာပေါ်ပြန်ပြီနာဝေဒနဲ့ခန္ဓာပေါ်ပြန်ပြီအဲနှာခေါင်းမှာပေါ်လာနှာခေါင်းမှာအဲဝိညာဉ်နဲ့ဝိညာဉ်နဲ့ပေါ်လာပြန်ပြီပြောရခုလားပြောပါဗျာအဲ့ဒီကနေသွားမှဝိညာဉ်ဝေဒနာနဲ့ဖသဝေဒနာတဏှာဥပါဒနာဒီတိုင်းမသိရပဲဘူးလားသိရပါဘူးဒီကဲတော့မသိလို့ရှိရင်လေပုဂ္ဂိုလ်တ attva ပြောက်ပါမပြောက်ဘူးပုဂ္ဂိုလ်တ attva မပြောက်လို့ရှိရင်ဒိဋ္ဌိကရှိနေမယ်မှန်ပါဗျာဒိဋ္ဌိရှိရင်လည်းဖြစ်ပြမြင်လို့ရှိရင်နှစ်ပေါင်း40မကောင်50အထုံမရဘူးမှန်ပါဗျာရပါမလားရပါဘူးသဘောပါကြမှန်ပါဗျာဒါဖြင့်ဓမ္မတို့ဒီရှင်ဒီရေးကြီးတဲ့ရှင်ပဲလို့ဆိုရင်လွဲသလားမှန်ပါဗျာရှင်းပြီနော်အခုဘာကြမ်းနေလဲဆိုတော့ဥကသိပြီမဟုတ်လားမင်းနောက်ကလိုက်တဲ့ဖိုးတော့ပြီးသွားတယ်ဝိပဿနာနောက်ကလိုက်တဲ့ဖိုးနဲ့ပြန်မှပြောမယ်ခဲယနေ့ဒီရင်တော့ကြတယ်